Kita menunggu saja video tencang jauh. Ya rogo tencang menunjuk ya yang pengen dia piasi am muda tahun jadi video. Siapa uzang punya macam kerja bahasa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Namo Tassa Bhagavato Arahato Samma Sambuddhassa. Ini adalah hal yang awal. Ini mana sebagai malah nasanya dia. Lalu udah saya lawan lalu semio punya kriya waktu sebatema Ramazan lawan lalu lalu jauhnya karena lalu dana lalu buku dia tiga dia ya reside dia ya pin champion ya pin lainnya ya ada dua nama ada dia maga ujian qualification kan itu sih perlu ada itu di ujian tapi nanti tweet jauh deh kalah mau no tapi apa tweet mana tapi apa tweet sudah lunak jemaah pitching ya sadar tapi nanti masih ada tweet jalan lunak jemaah pitching nama aku lunak jemaah kanda kinya beda neighborhood jauhin ada dana laudan di loba tanda loba jauh syakwe ya sila de isinya tensi tame esa lo ada pogo dego pekan ludan kunilaya para dana untuk ni usen joke de dana ludan niyama pogo ran izo cinto ame ya ye mia me dunia me taboye puranga ke mia loba da lo di loba tade lo dia ne we ready pyo tin de saka be pyo ba lo tin da ko be lo ba man can si voye shaပြီးတော့အပမညာလူဒန်းစားမခွဲခြားပါနဲ့ဒါနပေးကမ်းလူဒန်းတဲ့အချိန်မှာသရဝါတိုင်းရပိုင်ခွင့်ရှိပါတယ်။ဝေးတကောင်ဖြစ်နေပါစေအယုတ်တစ်ချောင်းတော့သူ့မှာပိုင်ဆိုင်ခွင့်ရှိတယ်။ဟုတ်ပြီနော်။အဲ့ဒါကကိုယ်ဖက်ကပြည်စုံရမှာ။ဟုတ်ပြီကုသိုလ်ပြုလို့လောက်ပါပြီတဲ့မိသားစုလုံးနဲ့အပေါင်းအသင်းတင်ငယ်ချင်းတွေလုံးအဲ့လိုလုပ်တဲ့အခါမှာတူညီရမယ့်အရာဒါကချင်းသုံးပြည်စုံမယ့်အရာတူညီရမယ့်အရာကဒီတန်တာအတိတူအယူတူယုံကြည်မှုတူရမယ်အနည်းဆုံးကုသိုလ်လုပ်တဲ့ဒီကောင်းတဲ့အကြောင်းတရားဖြစ်တဲ့ဆိုတော့သိရပြီးတော့တန်တာရဲ့အကျိုးများစေတဲ့အရာလို့သိရအနည်းဆုံးဟုတ်ပြီနော်ne tila ko chin taya kaung mo ya me ane song 5 ပါး tila မြဲအောင်ကြိုးစားထားမယ်ပြီးတော့စာကအလူရှင်ကပြေလို့လာတဲ့အခါမှာရောက်တော့တဲ့ဧည့်သည်အားလုံးသို့မဟုတ်အဖေကလူကျင်လို့လူလို့တဲ့အခါမှာသာသမီအားလုံးဒီအဖေနဲ့တူညီတဲ့ပေးခြင်းကမ်းခြင်းနဲ့စိတ်ကိုမွေးရမယ်ပြီးတော့လေပညာမှန်ကန်တဲ့အသည့်တူရမယ်။ဒီမကြီးကိုကနေပြီးတော့လောဘတတ်တဲ့အရာလို့သိတယ်လို့ပဲကိုနာကိုလာတဲ့ပုဂ္ဂိုလ်တွေလောဘတတ်လို့သိရမယ်။
တာကီကြည့်လိုက်တာကီတွေကအနည်းဆုံး၅ပါးသီလမြဲတယ်အမြင့်ဆုံးကတော့ဖရာတိဖြစ်တယ်အဲ့ဒါတာကီတွေအဲ့ဒါကိုကျင့်မဲ့အရာရဲ့တူညီရမယ့်အရာရဲ့အားလုံးပြည့်စုံသွားတဲ့အတွက်ဘဝတစ်လျှောက်သွားတဲ့အခါမှာ small or big သေးသေးကြီးကြီးမိသားစုသေးသေးလေးပဲပြောဆွေမျိုးပေါင်းလေးနဲ့ပြောပြည့်စုံတဲ့အကျိုးကိုရစေတယ်။အော်မနေ့ကသင်တဲ့ထဲမှာဆိုရင်စလို့စတူမာရတာဝရတရားမှာတုတိတနေမရလီပရဏိမိတာဝတဝတိပြီးတော့နိဗ္ဗာန်လူမပါဘူးနော်လူဆိုတာကဒါနနဲ့နဲ့သီလနဲ့နဲ့လေးလုံးယုံနဲ့လူဖြစ်ဖို့လွယ်တယ်တဲ့လူဖြစ်ဖို့လွယ်တယ်ဆိုပြီးတော့ခပ်ဖို့တော့မနေနဲ့နော်ဒုက္ခရောက်သွားမယ်အဲ့ဒါကြောင့်နတ်ဖြစ်ဖို့ခက်တာမလို့ဒါနသီလအားကောင်းမှနတ်ဖြစ်မယ်ဆိုတော့အဲ့အားက9မျိုးရှိမယ်ပေါ့နော်နည်းနည်းအားနည်းမယ်ဆိုရင်စတူမာတဲ့နည်းနည်းအားကြည့်မယ်ဆိုရင်တာဝန်တာနောက်ထပ်လည်းရမှာနောက်ထပ်တူတိတာနေမရလေပရဏိမိတာဝတဝတိတဖြည်းဖြည်းနဲ့တစ်ဆင့်နေသွားတယ်ဒါနလောက်တဲ့ပုဂ္ဂိုလ်တိုင်းတူညီတဲ့အကျိုးရတာမဟုတ်ဘူးဘာကွာလဲဆိုရင်ဉာဏ်ကွာတဲ့တွေ့မတူညီတဲ့အကျိုးကိုရတာအဲကြောင့်စိတ်ပါဉာဏ်ရှင်သူမြမခိုင်းဆိုတဲ့စိတ်ကိုမွေးပြီးမှကုသိုလ်လုပ်ရမယ်ဉာဏ်ကွာလေဘုံကွာလေပဲဒါကတော့ဦးဇင်းတို့ဒါနကုသိုလ်ကိုလုံးကျဲပုဂ္ဂိုလ်တွေကိုမှပြည့်စုံရမယ်ကိုကျင့်တရားအများနဲ့တူညီရမယ်ကိုကျင့်တရားကိုသိပြီးတဲ့နောက်မှာကိုကနေပြီးတော့လူတန်းပေးကမ်းမယ်ပေါ့လေလူတန်းပေးကမ်းတာတော့ဟုတ်ပါပြီဘယ်လိုပုဂ္ဂိုလ်မျိုးတွေကိုသူမှလဲဒါကိုမေးစရာဖြစ်လာတယ်ကြည့်မယ်နော်ဉာဏ်ဆိုတဲ့လောဘတတ်တဲ့အသိရှိတဲ့ပုဂ္ဂိုလ်နဲ့အကျိုးလိုတဲ့ပုဂ္ဂိုလ်တွေဟာမတူကွဲပြားခြားနားတဲ့အကြောင်းလေးတွေကိုပြသပေးတာရှိပါတယ်အဲ့လိုပြသပေးတဲ့နေရာမှာဦးဇင်းတို့တရားကပြောရတယ်အလှခံပုဂ္ဂိုလ်14မျိုးအလှခံပုဂ္ဂိုလ်14မျိုးလို့ပြောရင်လှူရတဲ့ပုဂ္ဂိုလ်တော့ကိုလှူနိုင်တဲ့ပုဂ္ဂိုလ်14မျိုးဒီနေ့ပြိဿံပြိဿံကိုလှူရပါတယ်မှန်တယ်ပိဋ္ဌာဥစဉ်ပြီးလို့မရတာနေရတာဝေးဘဏ္ဍနေမှမသိဘူးဒါကြောင့်မိုးစင်းတို့အနည်းဆုံးကပြိဿံကိုကျွေးမွေးနေတဲ့ပုဂ္ဂိုလ်တရားကျွေးမွေးတာမတူဘူးနော်မတူတဲ့ချက်ကိုပြောပြအောင်မယ်ကိုယ်တော်မွေးထားလို့ဆိုပါစို့ကိုမွေးလို့ကျွေးတာမျိုးဘယ်တော့မှဖြစ်စေတယ်မွေးလို့ကြည့်တော့ဆိုရင်ယူရဖြစ်နေတာဒါနကဒါနပဲအတိညာမရှိဘူးဒီနေ့ကစပြီးတော့ကိုယ်ကျွေးတာဒီသူတို့အသက်ရှင်တန်စီဖို့တွေ့ဒါနကျွေးမွေးတယ်လို့ကျွေးပါအတွေ့ကိုပြောင်းလိုက်ပါအရင်ကတော့ကိုမွေးထားလို့ကိုရဲ့အတ္တပါနေတယ်ဒီနေ့ကစပြီးတော့ဘယ်တိရစ္ဆာန်ကိုကျွေးငါကုသိုလ်လိုချင်လို့မဟုတ်ဘူးသူတို့လိုအပ်ချက်ကိုဖြစ်ပေးတာအဲ့ဒါမှလောဘကိုတတ်ရရောက်တယ်အဲ့ဒါဘာကျွေးရလဲဆိုတော့တိရစ္ဆာန်ကိုပြုမယ်ဆိုရင်ဘဝတရားလေဗျာအကျိုးရဘဝတရားအကျိုးရနိုင်တယ်။အိုးမလွယ်ပါလားရနိုင်တယ်ရနိုင်အကျိုးရနည်းနည်းတော့မဟုတ်ပဲနဲ့ပြီးတော့နံပါတ်2သီလမဲ့သူလို့ပြောလိုက်ပြီးဆိုရင်ငါးပါးသီလယူပြီးကျိုးတယ်လို့ထင်တာမဟုတ်ဘူး။ဘာသီလမှမရှိတာခိုးဆိုးလူနိုင်ပေတေမူရစ်နေတဲ့ပုဂ္ဂိုလ်ဟာသီလမဲ့ဟုတ်ပြီနော်ပြန်ပြောမယ်ခိုးဆိုးလူနိုင်မူရရင်ကတောက်စားတပ်ဖြတ်နေတဲ့သူဟာသီလမဲ့လို့အဲ့လိုပုဂ္ဂိုလ်မျိုးကိုလူရင်တော့မှာတဲ့ဘဝတစ်ထောင်နဲ့ကွာနေတာလူတွေကပြောတယ်တချို့ကကိုယ့်ရဲ့စိတ်စိတ်ကြမဟုတ်တဲ့ပုဂ္ဂိုလ်မျိုးကိုမကြွေးကြဘူးဘယ်လိုပြောလဲဆိုမင်းတို့ပုဂ္ဂိုလ်မျိုးကြွေးမယ်ဆိုကိုယ်ကြွေးမှာပေါ့ပြောပုံပါသူကံရဲ့အကြောင်းနဲ့အကျိုးကိုသူမသိလို့ဒီစကားပြောတာကြည့်သီလမရှိတဲ့ပုဂ္ဂိုလ်အကျင့်လုံးဝမကောင်းတဲ့ပုဂ္ဂိုလ်ကြွေးရတာမှာဘဝတစ်ထောင်ရှင်ပြဘယ်လိုဖြစ်တာတော့
အကျင့်မကောင်းတဲ့ပုံကိုကျွေးတာဘောတဆောင်ပြတယ်သိစံကျွေးတာဘောတရရတယ်မဟုတ်သေးပါဘူးသိစံကပုံမကျွဘူးဒါကအပယ်ပုံအာကုသိုလ်ကံနဲ့မွေးထားတဲ့ခန္ဓာရထားတာဖြစ်တဲ့အတွက်မူရင်းအခန့်ကိုမကောင်းဘူးမူရင်းအခန့်မကောင်းတဲ့နေရာမှာစိုက်တဲ့အပင်ဟာပြန်ပေါက်ဖို့မလွယ်ဘူးအဲ့ဒါကြောင့်ဘုံမတူတဲ့အပယ်ဘုံကလူရင်တရိษံတူတဲ့ခါမှာဘဝတရားရတယ်ဘုံတူတယ်ဒီမှာအဲ့ဒါသူ့ရဲ့ဘုံမှာပါလူဘုံလူဖြစ်နေတာအခုမကောင်းတာကသူကိစ္စဒါပေမဲ့အတိတ်ကကုသကံပါလာတာကကိုလူရမယ်ကိစ္စလူဖြစ်နေတာပေါ့ကျွေးဖို့ကောင်းတယ်အဲ့ဒါဘဝတစ်ထောင်ချီအကျိုးပေးနိုင်တယ်ဗျာဒါနတော့မခေဘူးနော်လောက်တဲ့မလောက်တဲ့စဉ်းစားဖို့လိုအပ်လာပြီပြီးတော့ဒါကြတော့သီလရှိသူကိုကျင့်တရားကောင်းသူပေါ့နော်သီလရှိသူကိုကျင့်တရားကောင်းသူနဲ့ဘဝတသိကွယ်သွားပြီတစ်ထောင်နဲ့တသိလုံးဝကွယ်ပြန်ချမ်းသာတယ်သီလရှိသူလို့ပြောပြီးဆိုရင်အနည်းဆုံး5ပါးသီလနဲ့ကြရင်10ပါးသီလသီလရှိသူတော့ဘုန်းကြီးမပါဘူးနော်ဘုန်းကြီးသိတဲ့နော်လာပါသီလရှိသူလို့ပြောရင်ဘုန်းကြီးဘာမှမြင်နေတယ်ဘုန်းကြီးကသီလရှိသူချက်မှကိုမပါသေးဘူးအဲ့အဆင့်မြင့်လို့ပေါ့သီလရှိသူဆိုရင်5ပါးသီလပြည့်တဲ့သူ10ပါးသီလရှိတဲ့သူဒါဆိုရင်ဘယ်လိုလဲဆိုရင်လူတွေ5ပါးသီလယူထားတဲ့ပုဂ္ဂိုလ်တွေပြီးတော့10ပါးသီလသီလရှင်တွေယောဂီတွေအဲ့ဒါရိတ်တော့သွားပြီးတော့ပေါ့နော်တရားစခန်းမှာတရားစခန်းဝင်နေတဲ့ယောဂီတွေကိုလူတဲ့ပုဂ္ဂိုလ်ကြည့်လိုက်10ပါးသီလယူထားတဲ့အတွက်ဘဝတသိအကျိုးရှိတယ်အဲ့ဒါကြောင့်ပေါ့တကြံကာလမှာလေအာရုံနာရပြောအောင်ပမာရတကြံကာလဆိုရင်လေမတတ်ထူပြီးတော့ကျွေးရတာမလားမိုးလေးပေါ်ကျွေးမယ်ဘာမလို့မစားပါဒီနားမှာလာပါလုပ်နေတာလေဒီလိုမရှိဘူးမူကြီးနေတာအဲ့ဒီပုံကိုတွေ့ရင်ဘဝကျွေးရင်ဘဝတစ်ထောင်ကျိုးပေါ်ရအောင်လားအေးကိုကနေပြီးတော့လေတရားစခန်းဝင်နေတဲ့တကြံအတွင်းတရားစခန်းဝင်နေတဲ့ပုံကိုတော့ကျွေးကြည့်လိုက်ဘဝတသိတစ်ခါကျွေးတာပြောတာတစ်ခါကျွေးတာဒါဆိုရင်ခန္ဓာကြီးကျယ်စွာနဲ့အခန္ဓာနဲ့ကျွေးတယ်လူအများကျွေးတယ်အကျိုးအသိမများဘူးအကျိုးနေတယ်ဘာဖြစ်လို့သီလမရှိတော့သီလရှိတဲ့ပုဂ္ဂိုလ်ကျွေးတယ်ဘဝတသိဒါကြောင့်မို့သတိထားဖို့ကိုယ်ကနေပြီးတော့လေအလှခံနေရာမှာနေသလိုအလှပေးသူနေရာမှာလည်းနေပေးပါကြည့်လိုက်အခုမေးကြည့်မယ်အခုတင်တဲ့လူတွေထဲမှာသူများအလှကိုမတော်ဘူးတဲ့လူရှိမှမထင်ဘူးအလှဆိုအမျိုးမျိုးရှိမှာပေါ့နော်ရှင်ပြရန်ခံရှိမယ်ပြီးတော့ကြောင်းရည်စကြရှိမယ်မွေးနေ့ရှိမယ်ရဲလည်းရှိမယ်အစုံပဲအဲ့ဒီအစုံဖြစ်တဲ့ကုသိုလ်ခန္ဓာကိုတော်ဘူးတဲ့လူကြီးကြီးပဲအဲ့လိုတော်ဘူးတဲ့လူတွေကိုတစ်ချက်မေးကြည့်မယ်ခန္ဓာကြီးကျယ်တဲ့အလှသွားတဲ့အခါတွေမှာသူဒီအလှရှင်ပုဂ္ဂိုလ်ဒီပိဿအများကြီးကုန်တယ်ပြီးတော့အချိန်အများကြီးယူပြီးတော့ကုသိုလ်တော်တာဖြစ်တဲ့အတွက်တော်တဲ့ပုဂ္ဂိုလ်တွေအနေနဲ့5ပါးသီလများယူသွားကြပါလား10ပါးသီလများယူသွားပါလား5ပါးသီလယူရင်လက်သေးတယ်10ပါးသီလယူသွားရင်မြင့်လာတယ်သူကနေပြီးတော့ကိုယ်ကိုချစ်လို့ခင်လို့ကျင်နာလို့တနာလို့ပြည့်တဲ့အခါမှာသူရဲ့ချစ်ခင်မှုကျင်နာမှုကျင့်ဒီမြတ်တွေကိုအလေးအမြတ်ပြုတဲ့အနေနဲ့ငါ့ကိုလူရင်သူအကျိုးများပါစေဆိုတဲ့ဆန္ဒနဲ့မနေ့အေးရထားတဲ့အခါမှာ5ပါးသီလကိုများယူပြီးကြပါလား10ပါးသီလကိုများယူပြီးကြပါလားကိုယ်ဖိတ်တဲ့အလှရှင်တယောက်အကျိုးများစေခြင်းတဲ့ဆန္ဒနဲ့သီလယူခဲ့ဖူးပါလားမေးလို့ဖြစ်ကြည့်နော်ကိုသွားစားတာတနန်းကိုတနန်းလေးစားတဲ့အတွက်အလှရှင်ပုဂ္ဂိုလ်ရမှာကတသိန်း
Nenele Anna Jazamba. Aqua Mohobu, the Mianu Tuane, and Lua Chichen Lili, Piasian and Lakau Shriva, and a Tilania Tiniluna, Tila Medicine of chemistry, and Lucian Bobo, Junior Mama, or the Dayamas at the Tomayan. Show now, oh, none ever be order, commanding and Mali, three food the love. The Mianu and Luigi Lili, Louis Afla, Yin Lili. Yola bien madwane yo, say not bien noa. Ye, do capare within a Bomaria. You're now, you're like Bomaria, Biona. Chira water to get over a Bomari over. Let's say my Yena say she be no. See by the all in a book with the Biora. My old, let's say my family the same by the Biora Lupi. Take the emoji at the army. Don't when she had done a map. She don't want to be better. A lagan chonly the book was your beat. A good chile. A two door. To a cool at the night, who are thought together. A thing. I don't know level. Go a do not ever take together. A do one on a hope there, beat up. Go a do not beat on a hope there. To a good Dana a flow. Who are thought together. The land a flow. Manexi. You know, I from Papa Joanna. Machine away. Put cheated to go, table tally. Yimian to know you go, Lily. Not cheated to the Atantra Kit Wonder Kama. Not have the scenes in Busu to the Sandashi. Tina you will do Pudu, big heba. Dana Pudu, Tina Pudu, meet them yet. I don't know, to Judah and Nana. Ubira, what the baby, Jamuna Melojado, the nega Sabido, no? Tumia, Page, and Dudu, Tuadine, Wogon Sala, Wogon Mesa, Seikon Midu, Pimida, Dila, Yuajaba, Tekon Beazia. Tubira never, Ubira never, Kedara, do a go, pay me. Who allows you to be a pillow, may I? Who paid up what Jesus did I buy? Now, we pay you 8 hours you are paying one. Paying of good beaver, my paying a good beja. Lugon pitters or a jacob. Tana, who the other book and dinner and beer. You know, never leave. Never leave. Zan Yadu. Mila Mano, Zan Yadu, or get the day. The day. The day Dula. Zan Yadu. Tadamoli, Tata Midway good, Chipa de Sura Bibania. I have the regime, and then don't delay you be dog. Not me treat that is Sabiva. The woman that we can go by. Tatra Mama, Junior. Take a look at Miva, Pia, she could name me. The Anthony Zanatu sent her with that one. It is the Junior. To me, our time Sanida. Mam, we turn to treat it, but we want. To Junior, not being and the podium, kiss him to the no Zanya those the Amateur Zambia Bolivia. Piashikua Media Kayame, a Bomo, Koyaga, Teyoga, Philippiga, Chimia, Shebogoida. Ain't more time with a farm, I'm loving it. Sunday didn't do it. Not that we can go. You're my boy, Shabia. You are lucky in it. A look more Sibila Valley. Good that Dila is so dear, so you could top my and the other day. These are who go Oma, me baby in her jar. I do the book, you are on the chin. To let him out, particularly. To say good genius in the book to do that. And a place and humans are to do the humans are delighted to the Yuya. Mama must handle. And look at Bogoria and Yakimuta, Lucian Bogoria, Lu Yuda, Mama Sandu, that I beat up at the village now, Sabilo.
လူတော့မရွေးပါနဲ့ဒါအလူပေးတဲ့ပုံကိုယ်တွေကရလာမဲ့အကျိုးကိုပြန်တွေ့ပြတာဇံရသူဆိုရင်ဘဝကတိတသိတဲ့အဲတရားလေးထိုင်ပေးကြပါမေတ္တာလေးပွားပေးကြပါဩဒါနလုပ်တဲ့အခါမှာလုပ်တဲ့နည်းကိုပေးမယ်ဒါနလုပ်နည်းလက်ခတ်တဲ့နည်းတွေမလုံးနိုင်ပါဘူးပိဿမရှိပါဘူးပြောတဲ့ပုံကိုယ်လေးနည်းတော့ဒါပေမဲ့ပြီးမှအောင်ပြောမှာနော်ဇံရသူလူရင်ဘဝကတိတသိတဲ့ပြီးတော့ငါးကနေတော့စနစ်အရိယာရှိရအရိယာရှိရဒီရက်ကိုရှင်းလိုက်ရင်စနစ်ဖြစ်တယ်အရိယာပုဂ္ဂိုလ်ရှင်းရကိုလှူရင်ပြီးတော့စသောပေစေကဘုံတယ်ပြီးတော့စလေးတရားအဲ့ဒီပုဂ္ဂိုလ်အား equal အသိချေအနန္တရေတွက်လို့မရအောင်ပြုပြီးတယ်ကြည့်9 6 8 9 10 11 12ရေပုဂ္ဂိုလ်ရှိတာပြီးတော့သောပိစိကဗုဒ္ဓ14တမ္မာတဗုဒ္ဓဟုတ်ပြီ14တမ္မာတဗုဒ္ဓဆိုရင်ရှာလို့တွေ့တော့သောပိစိကဗုဒ္ဓဘုရားသာသနာရှိတဲ့ကောင်ပိစိကဗုဒ္ဓမရှိဘူးဒါပေမဲ့9လနဲ့စနစ်တိအရိယပုဂ္ဂိုလ်ရှိအဲ့တော့ဘုရားပြောင်းနေတာလို့လေဘုန်းကြီးပြောင်းဘုရားဘယ်မှာပါလဲဆိုအရိယမှာပါတယ်မြောက်ပြောတာမဟုတ်ဘူးကိုဘုန်းကြီးတွေပြောတာမဟုတ်ဘူးဘာဖြစ်လို့လဲအရိယကိကိုတိတ်လွယ်ကူတာဘုန်းကြီးတွေသင်္ကန်းအောင်မဆိုမချင်းပြောမှာပေါ့ရှင်ပြရဲ့တချို့ဘုန်းကြီးများကိုပြန်မေးကြည့်တရဏဘုံမှာမြဲရလားဘုန်းကြီးတိုင်းတရဏဘုံမြဲတယ်ဘုန်းကြီးကတရဏဘုံမြဲရင်ဘုရားပါတယ်သင်္ကန်းဝတ်ထားပြီးတဲ့ရေသူ့ဘယ်လိုပဲဖြစ်နေပါစေတရဏဘုံမြဲကိုမြဲတယ်ဒါကြောင့်လူချက်တာတဲ့အားရတဲ့ဘုရားတရဏဘုံမြဲခြင်းဆိုတဲ့ပုံမျိုးနံပါတ်1ဒီလောက်ရှင်းကြည့်ဒီလောက်ရှင်းလို့မှာ9ပါးဒီလောက်နဲ့10ပါးဒီလောက်ရှိမယ်ဘုန်းကြီးနဲ့ဟောဒီလောက်ချင်းရှင်းကြည့်အောင်220ခွန်ရှိတယ်ဘယ်နှပါကျွလို့မှာတော့ကြည့်ပါ200ကျွလို့တဲ့ဆိုရင်တော့မှာပါ200ကျွလို့လာနော်29ပါးကျန်သေးတယ်ငါးပါးသမဟာတော့ပြင်မပြောနဲ့ကွာလာလို့လားအဲ့ဒါကြောင့်တရားကတန်ကြီးဒိဋ္ဌာနဲ့လို့ပြောတာအကျိုးများတယ်တရားကိုမတွေ့တဲ့အတွက်မလူနိုင်တဲ့ပုဂ္ဂိုလ်များတန်ခါရေမှန်းပြီးလူလိုက်တရားကူတာနဲ့တူတူပဲအသင်္ချအနန္တအဲ့ဒါကြောင့်အမေရိကတစ်ချေတို့ရှင်းတဲ့ဘဝနေပြီးတော့တခါလူတဲ့လူကသောတာပန်ဖြစ်တဲ့ဒီစားမကုန်ဘူးလေပြီးတော့အနာဘာရသမင်းတလို့တဲ့ဘောရှင်တဲ့ညခက်ခဲတဲ့အနုဒ္ဒရအလောင်းတော့ပိစိကဗုဒ္ဓကိုလူခဲ့တဲ့ကုသကအကျိုးကြောင့်နိဗ္ဗာန်ဝင်တော့ဒီစားမကုန်ဘူးသဘောပေါက်လို့ပြောတာအဲဆိုရင်သူကပုဂ္ဂိုလ်ကြည့်လိုက်မယ်ဆိုရင်14ယောက်ရှိပါနေတယ်သူရဲ့ကုသကလိုက်အဲ့ဒါတော့ချမ်းသာတယ်နော်ခုနကဆန်အလူကပုဂ္ဂိုလ်တွေကြောင့်ရလာတဲ့အကျိုးတွေအလူရှင်ပုဂ္ဂိုလ်ကနေပြီးတော့ကောင်းလေလေအကျိုးများလေလေနိဗ္ဗာန်ကြီးရောက်စေနိုင်တဲ့အကျိုးတွေမနေ့ကပြောခဲ့တယ်လေမနေ့ကလူလိုရလာတဲ့အကျိုး9မျိုးစုမာရတာဝေဒယာမတုတိတနိမရနဲ့ပြဏိကဝတ္တဝတိနိဗ္ဗာန်ကြီးရစေနိုင်တဲ့အချက်ကိုပြောတာကိုယ်နဲ့ဆိုင်တာအခုအလူကပုဂ္ဂိုလ်တွေကြောင့်အကျိုးအနေများกว่าပါတာဒါဆိုရှင်များဒီလိုတော့ဘုရားပိစိကဗုဒ္ဓပဲရွေးလူပါတော့မယ်တိလာရှိသူရွေးလူပါတော့မယ်အဲ့လိုရွေးနေတဲ့ပုဂ္ဂိုလ်ကလောဘမကင်းဘူးလောဘမကင်းတဲ့ပုဂ္ဂိုလ်တွေကယုံမှာရွေးတယ်မလို့ဘူးတဲ့ဘယ်လိုပုဂ္ဂိုလ်မျိုးကိုဖြစ်လူနိုင်အောင်ပေါ်ကြိုးစားရမယ်တဲ့ဘာဖြစ်လို့လဲဆိုတော့ဘုရားကကောင်းတဲ့ပုဂ္ဂိုလ်ကရှာပြီးရွေးပြီးလူဖို့ကြိုးစားနေမယ်ဆိုရင်လောကမှာကောင်းတဲ့ပုဂ္ဂိုလ်မတွေ့ရင်သူကပဲဖြစ်နေမှာပေါ့အဲ့ဒါကြောင့်ကိုယ်တွေးမှာကပညာအဓိကပဲခွေးကိုကျွေးတဲ့ခါမှာလည်းဒါနဖြစ်တဲ့အတွက်လောဘကိုတတ်တယ်လို့သိရင် all equal တူတူပဲတရားလူတဲ့ခါမှာလည်းပဲနိဗ္ဗာန်ကိုရည်မှန်းပြီးလူတယ်ဆိုလိုတာလောဘကင်းခြင်းလို့လှူတယ်ဆိုရင်တရားလူတာလည်းအကုသို့ကင်းခြင်းဆိုတဲ့အကျိုးရတယ်
ကိုယ်ကိုကျွေးတဲ့ခါမှလည်းဒီတိုင်းပဲလောဘကင်းခြင်းလို့ကျွေးတယ်ဆိုရင်အကုသိုလ်ကင်းခြင်းဆိုတဲ့အကျိုးရတယ်တူတူပဲအဲ့ဒါကြောင့်ပုဂ္ဂိုလ်မကျွေးပါနဲ့တဲ့ဒါပေမဲ့ပုဂ္ဂိုလ်မကျွေးပါနဲ့ဆိုပေမဲ့လူတွေကပုဂ္ဂိုလ်ကျွေးခြင်းတယ်ကောင်းတဲ့ပုဂ္ဂိုလ်ကျွေးမှတူခြင်းတယ်တဲ့ကုသိုလ်ရဲ့အကျိုးပေးမှုမှာလေထူးဆန်းတာဘိုးကြောင့်လည်းအကျိုးပေးတတ်တယ်လို့သူများတွေလည်းအကျိုးပေးတတ်တယ်ဒါကြောင့်မို့လေးမျိုးရှိတယ်အလှဖေးအလှခံကောင်းလို့အလှပေးရောအလှခံပါလူကောင်းနေတယ်အလှပေးရလည်းပဲသီလသမာဓိပညာရှိတယ်အလှခံပုဂ္ဂိုလ်လည်းသီလသမာဓိပညာရှိတယ်ဆိုရင်အကျိုးများတာပါပဲအကျိုးများတာပါပဲကြည့်မယ်နံပါတ်2လူပြကောင်းတယ်လူခံတော့မကောင်းဘူးဆိုရင်အလှပေးတဲ့ပုဂ္ဂိုလ်ပြတ်သားတယ်ဗျာဘယ်လိုပုဂ္ဂိုလ်မျိုးဖြစ်နေပါစေလှူနိုင်တယ်ဆိုတဲ့ပုဂ္ဂိုလ်တွေသူကစိတ်ကောင်းရှိတယ်လူခံပုဂ္ဂိုလ်ကမကောင်းပေမဲ့အကျိုးကများတာပဲတဲ့။အော်အဲ့ဒါကြောင့်ကိုကရွေးချယ်တဲ့နေရာမှာသူများမရွေးခင်ပုဂ္ဂိုလ်ရွေးရတယ်။ကိုတော့သိကြတာဘူးမှမရှိဘူး။ခက်တာကအသိဉာဏ်မရှိတဲ့ပုဂ္ဂိုလ်သူများတော့ရွေးတယ်။ကြည့်လေလူပြီးကိုကောင်းရင်ပြီးနေပြီလေ။ပြောတော့မကောင်းတဲ့နေရာကျတော့လည်းကိုကောင်းဘောင်းရွေးပါဘူးလေ။ကိုယ်တို့တော့ကြတော့ကိုကောင်းအောင်လုပ်တယ်ကောင်းတယ်လို့လိုက်ရှာနေတာ။ဘယ်လိုတော့တွေ့မှာတော့အဲ့ဒါကြောင့်လူခံပုဂ္ဂိုလ်ရဲ့အားသာချက်ကိုကြည့်လိုက်။တစ်ချက်ရှင်းရပြီလေ။ဤရီဟုတ်တယ်ပါအဲ့ဒါရှင်းရပြီဘယ်တဲ့ပါမလူပဲနဲ့မစားတတ်ဘူးတဲ့လူပြီးမှစားတယ်ပေါ့လေအရင်ကဆိုရင်နတ်တော်ရှေ့ကိုကြွကြွလာတဲ့ပုံပုံရှိတယ်တဲ့မြင်တဲ့လူပြီးစားလူပြီးမှစားကံဆိုရင်ဒီနေ့အလူကံပုဂ္ဂိုလ်ကြွမလားအလူကံပုဂ္ဂိုလ်ကြွမလားတော့သူကမစားဖြစ်သေးဘူးအဲ့ဒါနဲ့ကံလိုက်ရှာပြီးလူကွာမန်းတွေကိုလွတ်လိုက်တယ်အမတ်2ယောက်ကစားစရာတောက်စရာယူပြီးတော့သွားတာငါးများနေတဲ့ယသိနှစ်ပါးတွေ့တယ်အချင်းကလည်းလုံတော့မယ်လေအဲ့ဒါနဲ့ငါးများနေတဲ့ပုဂ္ဂိုလ်ပရမတ်မြင်ရတဲ့ယသိမြင်တယ်အော်တူရတော့မယ်ဆိုပြီးတော့အနာရောက်တဲ့ခါမှာငါးများတဲ့ကိုဖွက်ထားတာအောက်မှာဖွက်ထားတော့ဟာဒီယသိကမဟုတ်သေးပါဘူးအစားစရာပြန်ယူလာဘင်းကမေးတယ်ဟဲ့ဘယ်လိုဖြစ်လို့လဲလူကပုဂ္ဂိုလ်မရှိဘူးလားတွေးခဲ့တယ်ဘယ်သူတွေတော့ယသိတွေပေါ့ဟဲ့ဘာဖြစ်လို့မလို့တာလဲငါများနေကြတာလေတဲ့ဟောဒါနဲ့ငါမေးအောင်မယ်နေလို့သုံးတဲ့အချိန်မှာသူတို့ကငါမျက်နှာခံပြီးညားနေတော့လားအဲ့လိုတော့မဟုတ်ဘူးတဲ့ကျွန်တော်တို့မြင်တာနဲ့ငါမျက်နှာပွက်ထားတယ်ဘင်းကပြောတယ်အာမြင်တော့လို့ပြန်တော့ပြန်တော့အရှက်အကြောင်းရှိနေတာကိုသူ့ကိုယ်သူတံပိုးထားနေတော့မယ်တဲ့ဆိုလိုတာကလူစရိုက်ကိုလူရှိမှသူမလုပ်ဘူးလူရှိမှလူစရိုက်မလုပ်သေးတယ်မိုင်းရိုက်တဲ့လူတယောက်မဖြစ်သေးဘူးမိုင်းရိုက်တဲ့လူမဖြစ်သေးတဲ့၍အလူခံထိုက်သေးတယ်ကွာကောင်းမှုကောင်းလိုက်တဲ့ဘီနေရကိုကောင်းလို့သူနဲ့အဲ့လူကပုဂ္ဂိုလ်လည်းအရှက်ကြောက်လို့ရှိရတယ်အဲ့ဒါကြောင့်သူများလူသွားတဲ့ခါမှာပေါ့နော်မွေးနေသွားတာပဲဗာပြီအရှက်ကြောက်လို့နေရက်တော့တော့ဘီရတော့မလုံနဲ့ဗျာမွေးနေကိုပြောမကောင်းဘူးမွေးနေဖိတ်တယ်ဒါမှမဟုတ်တာပဲအဲ့တော့ရက်တော့တဲ့လူရှိသေးတယ်နောက်ပြီးတော့နေဘယ်လိုလဲဒီအရှက်ကြောက်မရှိအလှရှင်ရှိမှာနော်အဲ့ဒါဆိုပြောတယ်အလှရှင်သဘောတူမှာကိုယ်တကယ်ချင်းလေမတိုက်ရင်မလာဘူးလေအနေနဲ့အရှက်မရှိကြောက်မရှိတဲ့အလုပ်ကိုသူလုပ်တော့အလူကပုဂ္ဂိုလ်လည်းမကောင်းပြီးတော့လူပိပုဂ္ဂိုလ်လည်းမကောင်းဘူးမကောင်းတဲ့ရှားမဟုတ်ဘူးတကယ်ချင်းမလို့တဲရတာတကယ်ချင်းမလို့ဖဲရတာအဲ့တော့နည်းနည်းလေးပြင်ပေးပါပြတ်တော့ချင်တာကိုတော့ပါဘူးအဖို့ခေါ်သွားတယ်လေသူများကအခုလိုများပြီအဲ့ဒါလူပိပုဂ္ဂိုလ်ကတရားပြတ်တဲ့အသိဉာဏ်ရှိတဲ့ဆိုရင်လည်းအလူကပုဂ္ဂိုလ်အစဉ်ရှိမရှိအကျိုးဟာများလာပါပဲတဲ့တော့လူကကောင်းတယ်လူပေးကမကောင်းဘူး
လူကပုဂ္ဂိုလ်ကကောင်းတယ်အလှူပေးတဲ့ပုဂ္ဂိုလ်ကမကောင်းဘူးဘာဖြစ်လို့ပေးခြင်းလို့ပေးတာမဟုတ်ဘူးကြောက်လို့ပေးတယ်အားနာလို့ပေးတာသူများလူနေလို့မကောင်းတာလို့ပေးတယ်စိတ်ဓာတ်လုံးဝမရှိဘူးလူကပြင်းနဲ့အပြည့်ပြောသေးတယ်လူတွေဘုံရင်သူများလူတော့ငါလူပေးတယ်သူများပေးလို့ငါပေးခဲ့ရတာဒီမကောင်းဘူးဒါပေမဲ့လူခံပုဂ္ဂိုလ်ကကောင်းခဲ့တဲ့လူပဲအလှူပေးတဲ့ပုဂ္ဂိုလ်ဘယ်တော့မှမကောင်းဘူးလို့ဆိုအကျိုးကများသေးတာအဲ့အကျိုးနဲ့တာတခုပဲရှိမှာပေါ့လေးမကောင်းအလှပေးတဲ့ပုဂ္ဂိုလ်ကလည်းမကောင်းဘူးအလှခံပုဂ္ဂိုလ်လည်းမကောင်းဘူးကြည့်ရအောင်ဘယ်လိုလဲဆိုပါတီပေးတဲ့ပုဂ္ဂိုလ်တွေအလှပေးတဲ့ပုဂ္ဂိုလ်လည်းသီလတရားမှမရှိဘူးလာစားတဲ့ပုဂ္ဂိုလ်လည်းသီလတရားမှမရှိဘူးဘာဘီကျူတွေပါရောက်နေတာဒါကြောင့်မို့အလှပေးတဲ့ပုဂ္ဂိုလ်တွေငါတို့အခုသလုံးမယ်gathering ပဲပြောwe union ပဲပြောငါတို့အခုသလိုကြဆိုဟေးကျွေးတဲ့ပုဂ္ဂိုလ်လည်းမကောင်းစားတဲ့ပုဂ္ဂိုလ်လည်းမကောင်းရင်အကျိုးကနဲတယ်ကျွေးတယ်လေပါတီလောက်ကြတာလေပြီးတော့ gathering လောက်ကြတာလေတောက်ကြတာလေမြူကြတာလေပြောတော့မကောင်းဘူးနေ့တော့တန်ဖိုးထားမှာပေါ့ဝိရိယအားစိုက်ပြီးရှားဖို့ရရှိလာတဲ့ပစ္စည်းကိုပေကန်ကျွေးမွေးတဲ့အခါမှာကိုယ်တန်ဖိုးထားဖို့လို့တောစားတဲ့ပုဂ္ဂိုလ်နဲ့တော့တန်ဖိုးထားတဲ့အဲ့ဒါကိုဒီရလေးမပါဘူးဝိုင်လေးမပါဘူးအောက်ချင်ဆိုင်မှာတော့ပေါ့သူများလူလာပြီးတော့သူများကျွေးတာစားပြီးတော့အခုတပြက်မလုပ်နိုင်ဘူးညာအဲ့ကြောင့်ကိုချင်းတရားမကောင်းကြောင်းကိုသူများအတိမခံတာဒီမကြီးကြီးပြီးအော်တာပါအခုပြောင်းကြီးပဲသွားကြဆိုဒီရဆိုင်ဘုံမှာခိုင်းမှအများနဲ့တွေ့ရတယ်အလုပ်ရရင်လည်းပဲငါတို့ကြွေးအောင်ပြီးတော့ promotion ရလည်းငါတို့ကြွေးအောင်အလုပ်ပြုတ်ရင်ဘယ်သူမှမကြွေးဘူးလက်ခါ short ဘယ်သူမှမကြွေးဘူးကိုယ်စိတ်လုံးပေါ်ဆိုရင်ရှိတယ်မလားလက်ခါ short နေပြီလက်ခါတိုးတဲ့နေ့ကလာတောင်းစားတဲ့ပုဂ္ဂိုလ်တွေလက်ခါရောကနေနေသူကြွေးနေတယ်ပြောမကောင်းဘူးကြုံလို့ပြောတာအဲ့ဒါမို့နေ့တော့တန်ဖိုးထားပါကိုတန်ဖိုးမထားဘူးလေဘာလို့ကျွန်တော်တန်ဖိုးထားလဲအဲ့ကြောင့်ဒါနကုသိုလ်လုပ်တဲ့ခါမှာအကျိုးရောတယ်ဆိုတာမရှိပါဘူးတဲ့ရောတာဘယ်လိုလဲဆိုရင်အပြော့လုပ်တဲ့ပုဂ္ဂိုလ်တွေရောတာပါတဲ့အသိနဲ့လုပ်တဲ့ပုဂ္ဂိုလ်ကမရောပါဘူးတဲ့အဲကြောင့်မို့အလှခံပုဂ္ဂိုလ်တွေနေတယ်ကိုကောင်းကိုတည်ကြည့်တယ်အဲကြောင့်မို့ဉာဏ်ရဲ့ဝိရိယရဲ့အပမညာရဲ့သိစရာရဲ့ရှောင်စရာရဲ့စောင့်စရာရဲ့ပြည့်စုံနေရင်ကြိုက်တဲ့ပုဂ္ဂိုလ်တို့ဗျာဘာဖြစ်လို့လဲကိုချင်းတရားမကောင်းတဲ့ပုဂ္ဂိုလ်ဖြစ်နေပါစေအောင်လူတဲ့ပုဂ္ဂိုလ်ဖြစ်နေပါစေကရုဏာသူတို့ဒီအတိတ်ကကုသိုလ်ကံကြသူဖြစ်နေတယ်ဒီဘဝမှာအကုသိုလ်ကျူပြီးဥပပလကကံလို့ပြီးလို့ကိုချင်းတရားမကောင်းကြတာကိစ္စမရှိကြတာသူဖြစ်ငါကတော့တတ်တယ်လားပူရမယ်တတ်တယ်လားပူရမယ်အဲ့လိုတွေးရင်အကျိုးကများလာပါပြီဒါဆိုရင်လူတွေပြောကြတယ်ပေါ့နော်အလူကံပုဂ္ဂိုလ်ရှိရမယ်တဲ့ပြီးတော့လူစရာပစ္စည်းနဲ့ရှိရမယ်ပြီးရင်လူချင်းစိတ်နဲ့ရှိရမယ်အလူတစ်ခုဖြစ်ဖို့တဲ့အကြောင်းတရား၃ခုရှိတယ်အလူတစ်ခုဖြစ်ဖို့တဲ့အကြောင်း၃ခုဆုံးရတယ်ဒီလူချင်းစိတ်တတ်တာရှိရတယ်နှစ်လူစရာပစ္စည်းရှိရတယ်သုံးအလူကံပုဂ္ဂိုလ်ရှိရတယ်အချက်၃ချက်ပြည့်စုံမှာဒါပေမဲ့လူကံပုဂ္ဂိုလ်ကသိပေါ်တဲ့ဘောတတ်တာကရှားတယ်တတ်တာတန်ပတ်တယ်တရားတရားနဲ့ပြည့်စုံမှာတော်တော်ခင်းတဲ့ကိစ္စဘာဖြစ်လို့လဲမကောင်းတဲ့လူတွေများတာကိုအဲ့မကောင်းတဲ့လူတွေကျွေးကျင်စိတ်ကိုမရှိဘူးကျွေးကျင်စိတ်လည်းမရှိဘူးအဲ့ဒါမျိုးဒါဆိုရင်မကောင်းတဲ့ပုဂ္ဂိုလ်မကျွေးဘူးဆိုရင်တောင်းမှပုဂ္ဂိုလ်ကျွေးတယ်မလားအဲ့ဒါကြောင့်ငါတို့ကလေဒီမဲ့လို့မလူနိုင်ဘူးဝမ်းနေတဲ့ပုဂ္ဂိုလ်များပြီးတော့လေဥမတော့မှတရားဆောင်နိုင်မှာငါတို့စားဘယ်တော့မှဘောနေနေရမို့လို့ဒီလိုမဆောင်တည်နိုင်ပါဘူးဒီလိုပြောနေတဲ့ပုဂ္ဂိုလ်တွေပြီးတော့ជីវရေးအလုပ်တွေဆင်ပြီးတဲ့ပုဂ္ဂိုလ်တွေမှအချင်းတွေရမှဒေတာဝင်ပြီးတော့တရားမှတ်နိုင်တယ်လို့ပြောနေတဲ့ပုဂ္ဂိုလ်တွေအတွက်ဒီနည်းကိုပြီးမယ်ဒီတဲ့တော့ဒါစာနီအစာလဲစေလဲအစာကုသိုလ်လဲရဝမ်းလဲဝါတဲ့နေဦးဇင်းဒီပရမတ်လေးနေပေးခဲ့တယ်တွိုင်းနဲ့မြင်တဲ့နေမြင်ကြအောင်နေခဲ့တယ်အဲ့ဒါက
မေတ္တာကရုဏာမုဒိတာဥပေက္ခဘလို့စတဲ့မဲ့ဖြစ်နေအဝိကမိနာနဲ့မေတ္တာပို့နိုင်တယ်ဘီးရကင်းကြပါစေကိုကြမှာစိတ်ချမ်းသာကြပါစေဘီးရကင်းကြပါစေကိုကြမှာစိတ်ချမ်းသာကြပါစေအနာရပါတဲ့အခါမှာ view site ပါချမ်းသာရင်ဒီတဲ့ကိုချမ်းသာပါစေဆင်းရဲရင်ချမ်းသာပါစေကရုဏာချမ်းသာတဲ့ပုဂ္ဂိုလ်ဒီတဲ့ကိုချမ်းသာပါစေမုဒိတာဆင်းတဲ့ပုဂ္ဂိုလ်ချမ်းသာပါစေဆိုတာကကရုဏာပြီးတော့ကိုနဲ့ level 2ဆိုရင်ကျမ်းပေါ်ချမ်းသာတာမေတ္တာဒါပေမဲ့ကိုကဘလောက်ပဲကရုဏာမုဒိတာမေတ္တာတွေကိုပွားသူ့ရဲ့ချိုးတွေမပြည့်မနဲ့ကိုကိုကြိုးကြီးသွားမယ်ကိုဆက်သွားမယ်ကိုအပြည့်ပြောသွားမယ်ဆိုရင်ဥပက္ခသူ့ကန်တဲ့သူပဲဒါကမြင်တတ်အောင်သင်ပေးခဲ့တာအခုစားတတ်အောင်စာနီလေးမျိုးရှိတယ်လူတွေကဗဇက်ရှိလို့စားခဲ့တာအသိရှိလို့စားတယ်လို့တော်တော်နေတယ်ကျေးဇူးဝင်မှာသူတို့ကအသိကိုမွေးရမယ်တတိကိုထားလို့ထင်ပုံရတယ်ထမင်းစားလေကုသိုလ်ဆိုတာသူတို့မသိဘူးဗျာတရားတော်ဗျာသူရဲ့သားတော်မြတ်ဖြစ်တဲ့ရဟန်းတွေတာမီတွေကို train လုပ်ခဲ့အဲ့ဒီလေးနည်းနဲ့စားဖို့ဘာဖြစ်လို့လဲဆိုတော့ရဟန်းဘွားဝင်ဘွားဆိုတာတော်တော်အန္တရာယ်များတယ်ဗျာကိုရှာဖွေရရှိလာတဲ့စားစရာနဲ့စားတာမဟုတ်ဘူးကိုရှာဖွေရရှိလာတဲ့သင်္ကန်းကိုဝတ်တာမဟုတ်ဘူးသူမျိုးပင်မကန်စက်ကန်စုကန်ပြီးရှာဖွေရရှိလာတဲ့ပစ္စည်းကိုပို့လူတာဖြစ်တဲ့အတွက်ပြောစရာကောင်းတဲ့တော့မထင်နဲ့ဗျာမစားတဲ့မတော့တဲ့အပြစ်သိပ်ဖြစ်တယ်အဲဒါအစာစိတ်ဖြစ်သွားနိုင်တယ်အဲ့လိုစိတ်ဖြစ်မှဆိုတော့ဘုရားကအမိပေးခဲ့တာကြည့်ရအောင်စာမေးလေးမျိုးတစ်ဒါနနဲ့စတာလူတွေထမင်းစားတာပဲဒါပေမဲ့ထမင်းသာစားတာဒါနဆိုရင်သူများပေါ်တူရမလို့ထင်တာကိုကနေတော့ပေါ်တူဖို့ဆိုတာနေရာထဲမှာမလွယ်ဘူးလေတနည်းပြောမယ်ဆိုရင်တော့အလှခံပုဂ္ဂိုလ်ရှာတာခက်တယ်ကိုကတော့အလှရှင်တရားရှိတယ်ပြီးတော့လူစီရပစ္စည်းရှိနေတဲ့အချိန်မှာအလှခံပုဂ္ဂိုလ်ကိုရှာလို့မတွေ့သေးရင်တော့မဟုတ်ကိုပကံကိုသူများမပေးချင်ဘူးဆိုရင်ပြောရင်တော့အဲ့ဒါဆိုမစ္စည်းရဆန့်သွားတာပေါ့လေအဲ့လိုတော့မဟုတ်ပါဘူးတကယ်တော့သူများမတွေ့သေးရင်ကြည့်မယ်ဒါနနဲ့စပန်တယ်အဲ့ဒါဘာလဲဆိုတော့ဘုရားဝါဒယူတဲ့ပုဂ္ဂိုလ်တွေဒါအဓိကယူပြောတာပါဘုရားဝါဒယူတဲ့ပုဂ္ဂိုလ်တွေအတွက်ဆွေနဲ့ပဲဒါနလွယ်လွယ်လေးစားစရာဝယ်စားတာစားစရာကိုလူချင်းလို့ဆိုတာတဲ့ငါပိုက်ဆံပေးတင်လို့ဒါလေးတွေ့စင်လုံးမှာရှိတဲ့လူတွေကချက်စားတာနေတယ်လေဝယ်စားတာများတယ်အဲ့ဒါငါပိုက်ဆံသွားလှူတယ်လို့တွေ့လိုက်ဒါဘာသာချားရတယ်ဟုတ်ပြီဘာသာရှိတဲ့ပုဂ္ဂိုလ်တွေပိုက်ဆံပေးတဲ့အပြင်သူကသန္တာဖြစ်ဖြစ်တဲ့အခါမှာလွယ်ကူဆိုတော့သွားနိုင်အောင်ဒါနဲ့မို့တရားပြောင်းမှုရှိတော့တန်တော့အရှင်သူမြတ်သူအားလူဒန်းပါရီသူမိဘကကိုရှိရောက်လာပြီဟိဘကလည်းကိုရှိမှရှိတယ်ဘွဲပေါ်ရှိတယ်ချက်ချင်းမစားပါနဲ့ဘာလို့လဲခဏလေးမြင်လိုက်ပေါ့မြင်လို့မရဘူးတော်တော်စကားများချင်းနေတာစကားများရင်မစားနဲ့ခက်တာမစားရင်စကားများတာလေအဲ့ဒါကြောင့်လူတွေကကုသိုလ်မဖြစ်အောင်လို့ဖြစ်တာပေါ့ချက်ချင်းမစားပါနဲ့မြင်လိုက်ပါတကယ်လို့မြင်ရသူများစီမှာကိုအဲ့တဲ့နေနဲ့သွားလို့တဲ့အခါမှာမြင်လို့မကောင်းလေခက်ဒီလိုလုပ်နေမယ်ဆိုရင်အောင်ဆိုင်နေမယ်ဆိုရင်ဘာများလုပ်ပါလေလို့ထင်ကောင်းထင်နေတယ်အဲ့ဆိုရင်ထိုင်တာနဲ့အောင်ပြီလားစိတ်ကူးတဲ့ပေါ့နော်တရားမှုရှိတော့တရားအမှုရှိတော့တန်ခါတော့ရှင်မြတ်တို့ပါအလူထက်မှာအနည်းဆုံးပဲတရားမှုရှိတော့တန်ခါတော့ရှင်မြတ်တို့ပါလူတန်းပါဒီပကံကြီးတစ်ချက်မှရှိတဲ့စားစရာအလုံးပြီးတော့ဇဝဲပေါ်မှာရှိတဲ့စားစရာအလုံးအဲ့ဒါဆုံးတော့တင်တာနဲ့တူတယ်ဆုံးဝမ်းမှပြီးတော့ဖះမှာသွားထားမှာဆုံးတော့တင်တာမဟုတ်ဘူးလေဘယ်နေရာမှာမဆိုလမ်းဘေးမှာဖိတ်ရွက်နဲ့စားလဲပဲဆုံးတော့တင်တတ်ဖို့လိုအပ်တယ်ဒါစားနေပဲအဲ့ဒီမဲ့အကုန်မထင်လို့လားကုသိုလ်တိုးလာတဲ့အပြင်သမင်းဘိုက်ပါဝါသေးတယ်ကုသိုလ်လေးရသမင်းနဲ့ဝါလို့ဒါပြောလား
အဲ့ဆိုရင်တကယ်ချင်းလည်းပဲဖြစ်ဖြစ်မိသားစုလည်းပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်စုပြီးဆိုရင်ပေါ့နော်ကုသိုလ်လုပ်တာလုပ်ချင်တာကုသိုလ်သမီးကိုမနိုင်ဘူးလားလွယ်လွယ်လေးပဲအားသမီးအကုန်စုစားချင်တဲ့ချိန်မစားနိုင်မရအကုန်လူစားရမယ်စားပြီဆိုရင်ညင်လိုက်တကယ်လို့ပေါ့နော်ကွန်ပျူတာဆိုတာအားကြီးတယ်ဆိုရင်ဆိုပါဆိုလိုက်စိတ်ကအောင်ပြုရင်မနှောကံမရှိသေးတယ်ပါဇက်လို့ဆိုရင်ဝစီကံပိုပြီးလေးနဲ့တယ်တရားမှုရှိတော့တန်ဃာတော်အရှင်သူမြတ်တို့အားလူတန်းပါ၏ဩလောက်ချင်နဲ့ခြေလိုက်ပေါ့ဗျာလေးစားလုံးရအောင်ကြောက်ဒီဒါနနဲ့စားတယ်အဲ့လိုပုဂ္ဂိုလ်တရားသမင်းစားတဲ့အခါတိုင်းကုသိုလ်လုပ်တယ်လို့သူသိနေတာဖြစ်တဲ့အတွက်အိမ်မှာလေဒုက္ခအေးတာချမ်းသာအောင်စူးစီးနေတဲ့လူတွေနေတဲ့နေရာမိမကြီးငါတို့ကုသိုလ်လုပ်ကြစို့တာရသမီးတာတို့သမီးတို့လာငါတို့ကုသိုလ်လုပ်ကြမယ်အရင်ကဆိုသမင်းစားကြမယ်လို့ပြောတာလေကုသိုလ်လုပ်ကြမယ်လို့ပြောရင်နားမလဲဘူးအခုကျတော့အဲ့လိုမဟုတ်တော့ဘူးတာတို့ကုသိုလ်လုပ်ကြမယ်အဲလာကြအလုံးစုခံပြီးမှတရားမှုရှိတော့သံဃာတော်ရှင်တွေတို့ကလူတန်းပါ ဒါဆိုတော့ဒါကြည့်တော့တဲ့ကမှာဥစ္စာဆိုပြီးထုတ်ရပါတယ်။ဒါပေမဲ့ဥစ္စာဆိုလက်ပါမှာကန်လို့ရတာနော်ခီးဆိုတာခြေထောက်ပါမှာသွားလို့ရတာ။ဒါကြောင့်လက်နဲ့ခြေထောက်နဲ့တူတဲ့သီလာ။နံပါတ်2သီလာဒါနနဲ့စားလို့ရပါပြီ။တရားမှုရှိတော့တန်ခါတော်ရှင်မြတ်တို့ကလူတန်းပါဤတို့ကိုယ့်ရဲ့စိတ်ထဲကိုယ့်ရဲ့ပါဇက်တဲ့ကနေဆိုရဲဆိုရင်ဒါနနဲ့စားရတယ်။ဒါဆိုရင်ဒါနဲ့ပါတိယမဟုတ်တယ်မယ်တမန်ခီးတော့တဲ့အခါမှာကိုယ့်အတွက်ဥစ္စာတို့တော့ရသွားပြီအဲကဲမဲ့ကဲစရာလက်ကိုရှာတာဒီလားအော်ဒီပါဗရာဒီတွေကလည်းတော့ဒီဆိုကြမလို့ခမင်းစားမှာဒီအဲ့ဒါဘာလို့မလဲဒီလားအသက်ရှင်ပြီးအတိရှာအသက်ရှင်ပြီးအတိရှာဖို့သုံးဆောင်ပါဘယ်စားစရာစားတာဘိုက်စားလို့စားတာမဟုတ်ဘူးအဲ့လိုပြောမှာဘိုက်စားလို့စားတာအဲ့ဒါမှားတာပဲအသက်ရှင်အောင်စားရတာအသက်ရှင်မှလုံးနိုင်မှာဘူးကုသိုလ်လုံးနိုင်မှာပေါ့အဲကြောင့်ဘောရဝါဒယူတဲ့ပုဂ္ဂိုလ်တွေကအသက်တရားရှင်နေပါစေကုသိုလ်လုပ်ရင်ရှုံးတာပဲအသက်တရားပဲရှင်ပါစေကုသိုလ်လုပ်ရင်မြတ်တာပဲအဲ့ဆိုအသက်တရားရှိတယ်ကုသိုလ်လုပ်ရင်ပုံမြတ်တာပေါ့ဘောရဝါဒကြီးအသက်ရှင်တဲ့မှုမှာကုသိုလ်တိုးဖို့တွေ့အဲကြောင့်ဒီကအသက်ရှင်ပြီးအတိရှာဖို့သုံးဆောင်ပါဘာစားဒီတော့လည်းဒီတိုင်းပဲခမင်းစားလိုက်ဒီတိုင်းပဲခင်းစားလိုက်ဒီတိုင်းပဲအဘာကာစားမဲရိုနယ်စားချိုက်တဲ့နေရာတော့တူတူပဲအသက်ရှင်ပြီးအတိရှာဖို့အတွက်သုံးဆောင်ပါဒါလည်းသက်ကိုရပါပြီဒါနကဥစ္စာထုတ်သီလကလက်ချေအပဒကပိတ်ပြီခမင်းတပကအတော်စွမ်းပါလားပစ္စည်းဥစ္စာလည်းသာသာအတွက်အာမခံပေးသေးတယ်လို့အပလကလည်းသူပိတ်ပေးတယ်နံပါတ်3အဲ့ဒါကြတော့မြစ်တာဘလောက်ပဲကိုပိုက်ဆံနဲ့ပြီးဝယ်တယ်ပြောဝယ်ခြင်းနဲ့ဒီအအောင်ဝယ်လို့မရအောင်ရှိနေမှဝယ်လို့ရတယ်အခုစဉ်ပမာနိုင်ငံနဲ့စင်ကာပူပို့တဲ့ကမှာစင်လုံးတည်းတည်းရောက်နေပြီမှာစားလို့ရပြီသွားဝယ်စားလို့ရပြီဒါပေမဲ့စင်လုံးတည်းတည်းကိုတင်ပေးမှမရှိနေပိုက်ဆံဘယ်လောက်ရှိဝယ်စားလို့မရဘူးအဲ့ဒါသိမကြည့်ပါနဲ့ကိုလည်းတော့မှာပိုက်ဆံဘယ်လောက်ရှိနေရောင်းလို့မရှိရင်စားရမရှိဘူးစားတော့တက်ကန်ရမှာဒေါ်လာတက်ကန်ပြီးနေကြည့်ပါလားခုနှစ်ရက်ကြာရင်ပေးပါပဲဘောမှာရှင်းတယ်နေတာလေပိုက်ဆံကြောင့်ရှင်းတယ်လို့မထင်နဲ့ဗျာလူတွေကပိုက်ဆံကြောင့်ရှင်းတယ်ထင်တာတော်တော်လေးကြီးပဲအဲကြောင့်မေတ္တာနဲ့ရှင်းတာလို့ပြောတယ်မေတ္တာဘယ်လိုလုပ်မလဲဒီစားစရာတောက်စရာတွေကဘယ်လိုလုပ်လာမှကိုမသိဘူးပြောမအောင်ဒီစက်မှာဝယ်စားတယ်ဒီစက်နဲ့တစ်စက်လာတာလေဥပမာဦးလို့ဆန်စားတဲ့ဘုံမှာလူတွေလို့ပေါ့ကိုပြောတာကဆန်စားတယ်ပြောတာလွယ်တာပတ်စံပြလို့ဆန်ရတယ်ပေါ့မဟုတ်ဘူးလေသမားလေဆိုင်နေလို့စဘာဖြစ်တာစဘာဖြစ်လို့ကုန်တဲ့တယ်လာပြီလားကုန်တဲ့တယ်လာပြီတော့ရောက်ပြီလို့ဆန်ရတာဒါပေမဲ့ဘယ်သူမှကိုမသိဘူးလေဆန်ဘယ်လိုစိုက်တာလဲစဘာဘယ်လိုစိုက်တာလဲပြီးတော့ရောက်လို့ဘယ်လိုလဲကိုသိတာကိုအိမ်နာဘေးနာဆန်ဒီဇိုင်းပဲကိုသိတာအဲ့ဒီအိမ်နဲ့ပြတာမဟုတ်ဘူးပြတာတော့အလုံးနဲ့ဆိုင်တာ
ဘူးအဲ့ဒါကြောင့်ကိုစားတဲ့အစားပါပေါ့နော်အစားတောင်းတဲ့ပတ်သက်လို့အားလုံးဘေးရန်ခင်ကြပါစေဒါအစားပါပြောတာနော်ကိုစားတဲ့ဒီတဲ့ပဲကိုစားတိတ်ပင်မနာပဲကိုစက်ခေရောက်လို့မလီလက်ခင်များရကဲ့ဘောကြည့်ပါလား what is the ဖြစ်ဖို့လဲမလီမြစ်တာမပါပဲဘလို့မှဖြစ်နေအဝတ်ခက်တဲ့ပုဂ္ဂိုလ်ကရကဲ့ခက်တဲ့ပုဂ္ဂိုလ်ကမြစ်တာပါလို့ဝတ်တဲ့ပုဂ္ဂိုလ်ကမြစ်တာနေနေမဟုတ်သေးဘူးအဲ့ဒါကြောင့်ဒါအစားပါပြောတာနော်အစားတောင်းတဲ့ပတ်သက်လို့အလုံးဘေးရန်ကင်းကြပါစေကိုကြမ်းမှစိတ်ချမ်းသာကြပါစေမှန်တာပေါ့ဘေးကင်းမှဒီတော့ကိုဆက်လုပ်နိုင်ပါလေကိုကြမ်းမှစိတ်ချမ်းသာနိုင်မှဒီလိုဆက်လုပ်နိုင်မှာဒီလိုဆက်လုပ်နိုင်မှကိုကပတ်စံစီးပွားလို့ပတ်စံရလာတဲ့အဲ့ပတ်စံကိုစမ်းလို့ရမှာပေါ့အဲ့ဒါကြောင့်အပတ်တော့မိတာနဲ့စားကြမယ်အစားတောင်းတဲ့ပတ်သက်လို့အလုံးဘေးရန်ကင်းကြပါစေကိုကြမ်းမှစိတ်ချမ်းသာကြပါစေဒါကဥစ္စာတူတယ်ဒါကအပဲပိတ်တယ်ဘယ်ပိတ်ရင်လူနဲ့တာဒီလာမြစ်တာအဲ့ဒါဒီမှာပြကြည့်လူနဲ့ဖြစ်တယ်ဒါကပါတယ်ဥစ္စာတို့တော့မစင်းရဘူးဒီမှာဖြစ်တယ်ဒါနပါတယ်ဒီမှာဒီမှာတော့ဒါနအကျိုးနဲ့ပတ်သက်ပြီးစားတော့တာမရှိပေမဲ့လို့ပုံပါတယ်ဗျဟုတ်ပြီနော်ဒါဆိုရင်မိတ်တပကံမှာအပေတကပိတ်တဲ့လူနဲ့လက်ရှိတယ်ပြီးတော့မေတ္တာပါတဲ့အတွက်ပြမလည်းရှိတယ်နံပါတ်4ဝိပဿနာနဲ့စာမေတ္တာသမထကိုဝိပဿနာပြောလို့ဆိုရင်စိတ်တမှုလို့ပြီးတယ်လေခိုင်ခတ်တယ်မာရင်ထိုင်ရင်ထဲတယ်ပိတ်ရင်ပိတ်တယ်ထောက်ထုတ်တယ်ဝါတယ်ရှင်ပြရဲ့တနေ့ကုန်ဒီလိုလုပ်နေလို့ရှိရင်ဒီတော့ရုံးမှနေတဲ့ပုံကိုစင်ပြပါမလားဘုဒ္ဓတဲ့ချက်ကဒေသမှာအချိန်တိုင်းဒါပေမဲ့အလုပ်တွေပဲဖြစ်ဖြစ်ဆိုင်မှာပဲဖြစ်ဖြစ်ဖုတ်ကုန်းမှာပဲဖြစ်ဖြစ်အချိန်ပါ just 30 seconds စက္ကန့်30လောက်ဆိုနေစင်ပြတယ်လေအဲ့ဒါဥပဒနာတွေကဆိုတော့ဒီတစ်ခွက်ကန်လိုက်တယ်အနည်းဆုံးပြန်ဘာမှမသိလိုက်ဘူးဆိုတာမှဝါတယ်တင်ကြလုံးလောက်အဲ့ဒါဒီဒါနသီလမေတ္တာဝိပဿနာဒါနသီလသမာဓိပညာဒါနသီလသမထဝိပဿနာဘယ်လိုပဲပြောဒါနပါတဲ့အတွက်ဥစ္စာတိုးတယ်သီလပါတဲ့အတွက်အပေကပိတ်တယ်မေတ္တာပါတဲ့အတွက်ပြမဖြစ်တယ်သမုတ်ဆန်ရတယ်ဝိပဿနာပါတဲ့အတွက်ဉာဏ်ပေါ်တော့နေနိုင်ရတယ်သမီးတို့အာနာပါနာတစ်ချက်လောက်ပြီးပြရတယ်စားရပလားလို့မြင်ဖြစ်တယ်ဧတမှာမစားခဲ့ဘူးပါတယ်ဗျာဘယ်လိုစားလဲဧတမှာဒါပဲလေစားတယ်ဩအများဆိုလို့လည်းဆိုတယ်ဧတပြန်ပညာပါစီကိုကျမ်းမှာမရဘူးပါဇက်ကြီးလို့ဆိုတာမျိုးမဖြစ်စေတယ်အသိရှိလို့ဆိုတာပဲဖြစ်စေဒါပေမဲ့ဒါနနဲ့စားတာနေဒီလနဲ့စားတာနေဒီဧတပေါင်းနဲ့စားမယ်ဝိပဿနာပေါင်းနဲ့စားမယ်ဒီနေ့ကစားပြီးတော့ဒါမျိုးတော့ပါအတချို့မေးတတ်တယ်ရှင်ဗျာညစာစားတဲ့ခါမှာရောဒါနဟာဘုရားမှုရှိတော်တန်ခါတော်ရှင်တဲ့တို့တို့ထဲမှာစင်ပြေပါမလားမပြေဘူးတရားဝိကလာဘောဇနာလေဒါဆိုရင်မနေ့ရတာလက်ဖေးတောက်တာပဲပြီးတော့ကော်ဖီတောက်တာပဲပြီးတော့ဦးဝင်းနေတရားစီမသွားနိုင်ဘူးလားကိစ္စမရှိဘူးတရားစီရှိလို့တရားစီသွားရင်တော့ဒါအကောင့်တော့ဒါဝိရတိဝိရတတ်တယ်မသွားနိုင်ဘူးလားကိစ္စမရှိမှချမ်းသာတဲ့ကော်ဖီကွက်ကိုတရားမှုရှိတော်တန်ခါတော်ရှင်တဲ့တို့ကတူတန်းပါလေအနေနဲ့လည်းဒီတိုင်းပဲညာနေဆိုရှင်ရဲ့ဒါနတကယ်ဖြစ်ချင်သေးတယ်မှန်တယ်ငါထမင်းစားပြီးရင်ပြည့်စည်လေးတွေအတွက်ထမင်းလုံးခြံပေးမယ်။အော်မရဘူးလား။ကိုယ်တပည့်ကတော့သူ့ရဲ့တလုံးနဲ့ကျွန်တော်ကလေဒီလိုတော့တွေးပြီးတော့ဗျအဲ့ဒါစာနီ။ဒါတော့ဒေါသခမ်းမှာတင်တော့မေတ္တာကရုဏာမုဒိတာဥပ္ပခါကသွားတဲ့ခါမှာအမြင်ကိုအင်းနဲ့မြေကြောက်နေပြီးကသူစားတာနေပြီလား။ဘုရားဗဇက်တာရှိတာစားတာကိုလက်တာရှိတာမခိုင်တတ်ဘူး။ခန္ဓာကိုယ်သာရှိတာမချစ်တတ်ဘူးကိုချီ
ထမင်းစားတာကုသိုလ်ဖြစ်မလာဘူးလားဒီရင်ကအကုသိုလ်ဖြစ်တာများတယ်အဲ့တော့အာပါစကားများသေးတယ်များချင်တာရပါတယ်ကုသိုလ်လုံးတော့မရဘူးဒါပေမဲ့လူတဲ့ဒီအတိပဲရှိနေမယ်ဆိုရင်ဘယ်လိုနည်းနဲ့မှအကုသိုလ်ဖြစ်စေချင်ရှိဘူးလေမိဘကြီးငါတို့ကုသိုလ်လုပ်ကြဆိုယောက်ျားကြီးငါတို့ကုသိုလ်လုပ်ကြဆိုတာရသမီးငါတို့ကုသိုလ်လုပ်ကြဆိုဒါဆိုထမင်းကကုသိုလ်မဖြစ်ဘူးအဲ့ဒါလူတွေကဆင်ញင်ပေးနေတဲ့ဒါနလုပ်တာလွယ်တာမဟုတ်ဘူးဘာဖြစ်လို့မလဲမှာတော့နာတော့လုပ်ပေါ့ဒီကစေတနာပဲဒီကစေတနာပဲဆိုတာတချို့ကလည်းတက်တယ်ဒီကစေတနာရှိတယ်လေသူကြမလို့ဘူးဒါနဆိုတာဘလောက်ပဲစေတနာရှိပစ္စည်းတွေကိုမပေးမချင်းဒါနဖြစ်ကုန်ဖြစ်ဒါနမဖြစ်ရင်ဘလောက်ပဲတစ်ထည့်ရကိုစေတနာရှိတယ်ပြောကိုမပေးသေးတဲ့ပစ္စည်းမရဘူးကဲဒါကြောင့်ဆိုတော့ဒါနကစေတနာလည်းရှိရတယ်ပြီးတော့ပေးကမ်းလူနဲ့လည်းရှိရတယ်စေတနာကတကယ်တော့တတ်တာပဲတတ်တာရှိရတယ်တတ်တာရှိနေမရဘူးဒါနဆိုအလောဘစေတနာပြီးရင်စေတနာဟုတ်တာဟုတ်လားအာဥဒ္ဓမဟုတ်ဘူးကိုယ်ပြောတာအဲကြောင့်မဖြစ်ဒါနဩဇာပြုခြင်းတဲ့ပုဂ္ဂိုလ်လေးကျောင်းမှုရှိတော့တန်ခါတော့ရှင်မြတ်တော်ကလူတန်းပါလေဒါမနေ့နဲ့နေတယ်သင်္ကပူဆိုရင်အကျောင်းနဲ့ကြည့်ကြည့်ပေါ့ဒီကတနာခွဲကွာတာကိုပြီးတော့ဒီကအသက်ရှင်ပြီးအတိရှာဖို့သုံးဆောင်ပါမေတ္တာအသောတော်နဲ့ပတ်သက်သူအလုံးဘေးရန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေဝိပဿနာကစားဝိုင်းအချိန်တိုင်းမဟုတ်ဘူးအချိန်တိုင်းတစ်ခါပြညာတနေ့တစ်ခါပြတယ်ကြည့်ကုသိုလ်လေးမျိုးမနေ့လေးမျိုးနေ့လေးမျိုးညလေးမျိုးတနေ့သုံးခါစားတဲ့ပုဂ္ဂိုလ်တရားကုသိုလ်က12မျိုးတူတယ်အာရစားနေတဲ့ပုဂ္ဂိုလ်ဆိုကုသိုလ်ကိုတော့တိုးထိကနေနဲ့ဟောလို့စားလိုက်ထိကနေနဲ့ဟောလို့စားလိုက်အခုဆိုစတေးဟုတ်ကာလမှာဝဇာစံမရှိတော့လေရှိတာဝဇာမှာလောက်စားမှာလို့ဘေးကကြောစားတာပဲပါပဲလောက်စားဗျာဘုံရောက်ချက်စားကုသိုလ်ကတိုးစီရတယ်ဒါဆိုအစာစားတာကတာမန်အစာစားတာကလေခန္ဓာကိုယ်အတွက်အာဟာရဖြစ်စေတယ်အတိနဲ့အစာစားတာကလေတန္တရာတို့ရဲ့ကုသိုလ်အာဟာရဖြစ်စေတယ်ခန္ဓာနဲ့တန္တရာခန္ဓာကအဒီဘဝကိုပဲရတန္တရာတို့ကုသိုလ်နဲ့စပေတမလာမသိဒါအလေးချင်းပဲလုပ်ကြည့်အချက်ချင်းတော့မရဘူးလုပ်နေကြမဟုတ်လို့မရဘူးဘုရားပြောတယ်ဘုမတွေ့လဲဆိုတော့မုံရအချင်းထောင်သွားပြီးတော့တင်နန်းပြီးတယ်အဲတင်နန်းသားတွေကိုတင်နေတဲ့ပရမရဲ့တင်နေတော့သူတို့လည်းထောင်ကြတဲ့ပုံကိုလည်းအချင်းတော့မသေးပါနဲ့ဗျာသူတို့ကတော့ဆိုလို့ကြားတယ်မဟုတ်ဘူးကောင်းတဲ့ကြားတဲ့ပုံလည်းရှိတယ်မောင်ရိပ်ကိုပြီးလို့တယ်ပြီးတော့စိတ်ကြလေးတွေပြောတယ်လည်းကြားအများကြီးပဲလူကောင်းတွေအများကြီးပဲရှင်းမထောင်ကြနေတာပဲလူကောင်းကြားတဲ့ကြောင့်ကြည့်လို့လားမလေးကအဲကြဆိုလို့ရတယ်မထင်နဲ့ကိုစားပါလို့ကြာသွားတာဒါကြောင့်အထင်မသေးပါနဲ့အထင်နဲ့ကြီးစံမရှိဘူးအထင်နဲ့သေးစံမရှိဘူးအဲ့ထောင်တဲ့သွားပြီးတော့ဒီမှာတင်နန်းပြီးတဲ့အခါမှာဒီလိုမျိုးလေ့ကျင့်ပေးရပါတော့နော်စားထက်အောင်အဲ့ဒါနောက်လေးကြောက်ရမေးတယ်ဒီကနေ့ကဘာပြောလဲရှင်ပြားဒီတော့စားတော့သတိမရဘူးလေပကံဆေးမှသာသတိရတာတဲ့အေးတော်တာဘောလို့ပကံဆေးမှသတိရတာကိုတော်တာနဲ့အခုဒီလူတွေပကံဆေးကြတာကြာပြီတခါမှသတိမရဘူးပကံဆေးတဲ့ချိန်မှာသတိရတာကိုကျေးဇူးတင်နာပြီဩဒါနတိကသမထဥပဒနာဆိုတာကလောက်တဲ့ပုဂ္ဂိုလ်တယောက်တွေနေရမရွေးကုသိုလ်ရစေနိုင်ပါလားဆိုတာသိသွားတယ်အရင်ကဆိုဒါနဆိုဘယ်နေရာမှာသီလဆိုဘယ်နေရာမှာသမထဆိုဘယ်လိုမှဝိပဿနာဆိုဘယ်လိုမှရမယ်တရားတာဝတိဆိုတဲ့မြို့တော်ကြီးမှာလူကြီး9ပုံရှိတယ်ဆိုပါတော့4ပုံကအရိယာလူနဲ့ရေးတာမတော့ရေးတာဆိုတဲ့နိုင်ငံမှာရှားသေးလို့ပေါ်တာမာစီဆရာတော်တို့မဟုတ်ဆရာတော်တို့လက်ထက်ရောက်မှရေးတာရပေါ်လာတာအရင်ကရေးတာတော့မရှိဘူးတရားကိုကျင့်ဖို့ပဲနိမ့်တွေအများကြီးပေးတယ်လက်တိဆရာတော်လက်ထက်ကရေးတာမရှိမှမရှိပဲဒါလက်တိဆရာတော်ဒီဘက်အများကြီးပဲတရားဆိုကျင့်ရတယ်လေဒီအဲ့ဒါကြောင့်ငါတို့ရေးတာမဝင်နိုင်သေးဘူးလို့ညီးနေတဲ့ပုဂ္ဂိုလ်တွေရေးတာမဝင်နိုင်တဲ့အတွက်ငါတို့ကကုသိုလ်မရတော့ဘူးလားပြီးတော့တရားနဲ့ပတ်သက်ပြီးငါတို့မသိနိုင်တော့ဘူးလားလို့နောင်တကြားနေတဲ့ပုဂ္ဂိုလ်တွေပြီးတော့စိတ်ဆင်းရဲတဲ့ပုဂ္ဂိုလ်တွေလုပ်ကြည့်နေတဲ့လားလို့ဒီနေ့ကို12ခါကုသိုလ်12မျိုးတို့
အဲ့ဆိုရင်10ဆိုရင်120တို့ကြည့်လေ130 360တို့ကြည့်အဲ့ဒါဘုရားကကုသိုလ်ပညာဥစ္စာတို့ရမယ်တဲ့ဒီကုသိုလ်တို့ဘာဖြစ်လို့အသိရှိလို့ပညာမှာတို့ပြီးတာအလုပ်လို့တော့ဥစ္စာတို့ပြီးတာအဲ့ဒါမို့ဒါနကုသိုလ်မလုပ်ပဲလုံးဝမနေပါနဲ့တချို့ကလေပြောကြတယ်ပေါ့နော်ချမ်းသာတဲ့ပုဂ္ဂိုလ်ဆိုလူတွေကသိခင်ရတာရွှေရှိမှဆွေးနွေးတော့နေတာငွေရှိမှဆွေးနွေးတော့နေတာမှန်တယ်ပေါ့ဗျာဒါနဆိုတာကပေကင်းခြင်းဒီအောင်မြင်ဟာကြီးတဲ့ပေးတတ်တဲ့လက်ကိုလူတိုင်းဆွဲကျင်တယ်ဗျာယူတဲ့လက်ကိုသာလူတွေကမဆွဲကျင်တာအဲ့ကြောင့်ပေးတတ်တဲ့လက်ကိုလူတွေကကိုင်နေတာဘာမှမဆန်းဘူးဒါနကုသိုလ်ကြောင့်ချမ်းသာတဲ့ပုဂ္ဂိုလ်လူတွေကအလေးပေးတာပါဆန်းတာလူတို့ကလည်းပဲလူကပုဂ္ဂိုလ်တွေသူအလေးပေးတာပဲဗျာအဲ့လိုဝိသကလို့ဆိုရင်လေတာဝတိမှာကုသိုလ်လုပ်ပြီးဆိုရင်ဝိသကအဲ့ကုသိုလ်လုပ်တဲ့နေရာမှာသွားဘူးဆိုရင်တဲ့အဲ့ဒီနေရာကကျက်တည်မဲ့လို့ခံစားရတယ်ကုသိုလ်မဖြစ်လို့ခံစားရတယ်တဲ့အဲ့ဆိုသူတို့ကကုသိုလ်လုပ်တဲ့အခါမှာပေါ့နော်ကုသိုလ်နဲ့တူအောင်ပြီးတော့နေရာမရွေးပုံပုံရွေးနဲ့လောက်တတ်အောင်မှန်ကန်တဲ့ဒီလက်တွေနဲ့လောက်တတ်အောင်လောက်ချအဲ့ဒါမှလူရဝဲမှာလူတွေကကိုယ်အတိမတ်ပြုမှာဒီဘောမှာရွှေရှိမှဆွေးနွေးမှုရှိမှဆွေးနွေးဘာလို့မှရွှေမရှိတော့ဘူးသူမှဘာမှမရှိဘူးရွှေလေးရှိလာတော့ဆွေးနွေးဖို့တော်တယ်မှန်တာပေါ့ဒါနကုသိုလ်ကံကလူကိုအတိမတ်ပြုတယ်ဗျာအဲ့ဒါကြောင့်ဒါနကတော့ဗျာလုပ်ကိုလုပ်ပါမလုပ်ပဲမနေပါနဲ့အပြည့်လို့ဆိုသီလမရှိပဲနဲ့ဒါနလုပ်ခဲ့တဲ့ဆိုရင်တော့မှာတဲ့အပယ်ကြသွားရင်ခွေးဆိုရင်စားစရာမရှာဘူးနေစရာရှိတယ်တဲ့လူကတာလေနေစရာကိုသိတယ်ရုပ်လောကတာဘဝမှာအရေးကြီးဆုံးစားစရာပဲပြိဿနဲ့ကြည်လိုက်ဒီထဲမှာနေတဲ့ငါသူကရည်ပြီးသူရဲ့နေရမို့အဲ့ဒီရည်နဲ့ပတ်သက်ပြီးသူ environment နဲ့ပတ်သက်ပြီးသူ့အတွက်ဝယ်စရာမလိုဘူးရှာစရာမလိုဘူးဒါပေမဲ့စားစရာကိုရှာရတယ်စားစရာရှိသူသိမှာဝေါ်စရာဆိုပြောစရာမလိုဘူးတောင်းနေမှာဝေါ်စရာရဲ့နေစရာရဲ့ပြိဿနဲ့ရှာစရာမလိုစားစရာရှာရတယ်ဝိရကြည့်လိုက်လေသူရဲ့ territory ကြည့်လိုက်ဆိုနေရာအများကြီးပဲအဲ့ဒီနေရာအိတ်လို့ရတယ်လေအဝိုးဆိုမလိုဘူးလေလူကအဝိုးဝတ်တာအရှက်ကာကွယ်ဖို့နေရာကိုလောက်ရတာကအန်ဒရကင်းရှင်းဖို့အတွက်ပြီးတော့အစာရှာရတယ်လေအစာကရှာတဲ့လူချင်းတူတူပဲတိရစ္ဆာန်နဲ့စာရှာတာပဲနေရာမရှာဘူးလူကသာအစာရောနေရာရောဝတ်စရာရှာတာအဲကြောင့်အစာရှာတာကြီးတူတူဆိုပြီးတော့အဆင့်နှိမ့်တဲ့တွေ့နေဗျာအဆင့်နှိမ့်တဲ့တွေ့ကိုတွေ့ရတယ်ငါတို့အစာရှာတာဒီဒါနလုပ်ဖို့အတွက်ငါတို့ပြည်စည်းဥစ္စာရှာတာဒီဒါနလုပ်ဖို့အတွက်အဲ့လိုစိတ်နဲ့သာကုသိုလ်လုပ်ခဲ့မယ်ဆိုရင်အဘိဓမ္မာရတဲ့ကမှာစားစရာရှာစရာမျိုးနေစရာရှိပြီလားနေစရာတမိုးမထားတဲ့ဘောကဘယ်တော့မှမရဘူးအဲဒါမို့နရောပပင်ညောတယ်ဝိသုဒ္ဓိမမှာပြောထားတယ်နရောပပင်ညောနရောကလူပပင်ညောကပညာနဲ့တဲ့ဘောလူဟာတဲ့ပညာရှိပြီးတော့စကားဆိုရင်ပညာနဲ့ပြောရမယ်အလုပ်ဆိုပညာနဲ့ပြောမှာတွေးဆိုရင်ပညာနဲ့တွေးရမယ်တဲ့ပညာမဲ့မတွေးပါနဲ့ဒါနဆိုတဲ့ကုသိုလ်ကုလုပ်တဲ့အချိန်မှာအဲ့ဒီလူကပညာမရှိဘူးဆိုရင်တို့ရတဲ့မှာမရှိပဲနဲ့ပညာရှိတဲ့ပုဂ္ဂိုလ်မှာဘာလုပ်သိတယ်လို့သိတယ်အဲ့ဒါဒါနလုပ်မယ်ဆိုတဲ့ပုဂ္ဂိုလ်တရားတွေတီလာကိုလုံအောင်ချင်းမှဒါနလုပ်ရင်လူဖြစ်တယ်ပဲမရောက်ဘူးအဲ့ဒီဥစ္စာအလုံးတော့မှပြီးတယ်ဝိဒေကောင်ကြည်လိုက်နောက်ဆုံးကကားကိုသူစီးရပြီမဲ့ဘာ brand နဲ့မသိဘူးကြီးမားတဲ့တိုက်ကြီးပေါ်နေရပြီမဲ့တိုက်ပေါ်မှာနေရမှန်းမသိဘူးအဲ့ဒီစီးတဲ့ဥစ္စာနဲ့ပတ်သက်ပြီး no more feeling ခံစားမှုတော့မရှိဘူးခံစားမှတမိုးရှိမှာပေါ့အဲ့ကြောင့်လူမှန်ရင်ပညာနဲ့တကွာဒါနလည်းလုပ်ပါသီလလည်းစောင့်ကြည့်ပါမေတ္တာလည်းပွားပါဘာဝနာလည်းအားထုတ်ပါအဲ့ဒါအရှုံးမရှိတဲ့လူဖြစ်တာပေါ့တဲ့ဟုတ်ပြီနော်ပြီးတော့လူတွေလုံးနေတဲ့အ
အချင်းနဲ့ပတ်သက်ပြီးမလုပ်တဲ့အရာလူတွေကတော့ဓာတွေကိုကုသိုလ်လို့ထင်ပြီးတော့လုပ်နေတဲ့အလုပ်တွေရှိတယ်ကိုထင်ပြီးလုပ်လို့မရဘူးကံကိုတီးပြီးလောက်ရတာကြည့်အောင်လူတွေလုံးနေပေမဲ့လို့အဲ့ဒီလုံးတီးမှားနေတဲ့အတွက်အပယ်သွားမယ်အကြောင်းဒါကြောင့်မို့အပယ်ဒါကြောင့်အလူဆက်မျိုးမိမနာတယ်လူတယ်ကြားသလားလို့အပယ်သွားတဲ့တဲ့ပြောတာဟုတ်ပြီတဲ့မွေးစစ်တဲ့အရာကိုပြောတာကိုမွေးနေမလို့တငယ်ချင်းကိုဘီယာတိုက်တာဝိုင်းတိုက်တာပြင်ထားအပယ်သွားသူလည်းသွားတော့ကိုလည်းသွားမှာသူကတော့သွားတာတန်းတယ်လေအလကားတော့သွားတာကိုယ်ပတ်စံကုန်သွားတာပြီးတော့ရွာတွေမှာဆိုရင်တနာစက်သေးကောင်းတယ်ဗျအလိုစက်ကြီးကြီးကျယ်လူကနိုင်တယ်လို့ပြောတာမနိုင်နဲ့မလုပ်နဲ့ပတ်စံတော့တတ်နိုင်တယ်လေပတ်စံတတ်နေတာကိုကိုယ်တို့လုပ်တယ်လို့မထင်နဲ့ဗျတတ်နိုင်တဲ့အတိုင်းလုပ်လို့လုံးနိုင်အောင်လဲကြိုးစားအဲ့မှာကုသိုလ်စိတ်မှာပေါ့လူတွေကပတ်စံပေးပြီးလုပ်လိုက်တာပဲပြီးသွားတာလေအဲ့မပြီးဘူးအဲ့ဒါကုသိုလ်စိတ်မစစ်ဘူးကုသိုလ်ဖြစ်အောင်လည်းတော့ဘဝကိုကောင်းကောင်းမွန်ရမှာမထင်တဲ့ကုသိုလ်စစ်ဖို့လိုအပ်တယ်ခက်တာကအလူကလေဒီဝါလုံးကျွေးခြင်းတယ်ဒီဝါလုံးကျွေးခြင်းတော့ကိုယ်လည်းမချက်နိုင်ချက်ပြုတ်ဘက်ကိုဆိုတော့ယူရတော့မယ်အဓိကထမင်းချက်တဲ့လူတွေဆိုရင်ယောက်ျားတွေများတယ်ချင်းချက်တာမိန်းမတွေများတယ်မိန်းမတော့မတော့ဘူးယောက်ျားတွေများတယ်လို့ဘာပြောလဲဆိုငါတို့ကညမအိပ်ဘဲနဲ့ချက်ရမှာပိန်မန်းတယ်တော့ငါတို့ဒါလေးပြီးတော့ဒါလေးတော့ပေးဒါပေးမလားဒါပေးမလားအလူရှင်ကိစ္စမရှိဘူးရတက်ကလိုက်ကလိုက်ကြည့်မလူရသေးဘူးနော်ဘုံကြီးကိုဘာပစ္စည်းမှမလူရသေးဘူးဘုံကြီးကိုဘာဆုံးမှမကတ်သေးဘူးအဘယ်ကဝင်မလုံးနဲ့အဲ့ဒါမေဇဒါနာတဲ့မေဇဆိုတေတီရဲ့အလူတကယ်ချင်းဒီမင်းမပတ်စံကြည့်တာတော့ရှိတယ်လာမှမရတော့လောက်ကြသွားဖို့အဲ့ဒါလေးပါအပယ်ခက်ခက်တွေသူပဲဘလောက်လူဒါနာပြုတယ်ပဲပြောငါမင်းကိုလက်ဆောင်ပေးတယ်ပြောပြင်ထားပြင်သွားမှာအမှားတွေကြီးပဲပြီးတော့နံပါတ်2သမေဇဒါနာခေါ်တယ်အဲ့ဒါကပွဲလန်းတဲ့မျိုးနဲ့ပွဲအလူဟိုပြောရင်ဆိုင်လက်ပါတော့အားလုံးနာတယ်ပြန်ပြောမှာမတတ်နိုင်ဥစ္စာဘယ်မှာနိုင်ငံမှာဘာဖြစ်လို့မရအဲ့လိုလုပ်ပြီဆိုရင်စားရလို့ပွဲလို့ထက်လည်းမသိဘူးစဉ်းစားလို့မရဘူးတရားလက်ထက်ကတခိုက်တရားသတ်ဆရာကြီးပေါ့ကျဲစီလာတော့ရှောက်တယ်ရှင်များပြီးတော့သိက္ခာကောင်းတာဘာဖြစ်လို့တော့ဒီတော့ဆရာတွေကလေဆရာစစ်ဒီတော့မှာခဲ့တယ်ဗျာလူတွေကိုပြောအောင်လုပ်ပေးတဲ့အလုပ်ကိုလုပ်တယ်လို့ပဲပွဲကားတယ်ပေါ့လေပြောအောင်လုပ်ပေးတာဖြစ်တဲ့တွေ့တဲ့သိရင်ပဟာသနတ်တွေကိုရောက်မယ်ဗျာတဲ့ပဟာသဒီကပြောအောင်လုပ်တယ်ပါဒနတ်တွေရောက်မယ်ဗျာအဲ့ဒါပုံမရှင်များနည်းနည်းလေးကောက်ဖက်လုပ်ပေးပါပေါ့တက္ကနာကတော့မေးလို့အဲ့ဒါပြောပေးတယ်နတ်ပြည်ထဲမှာလူလဲနေတယ်လေစွာရတာတွေရမှာတိတိကျနေမှာပရဏမိတ်ဘောတော်တွေပဲရှိတယ်ပါဒနတ်ပြည်thereမရှိဘူးဓမ္မပြည်နယ်လည်းမရှိဘူးဓမ္မပရိသတ်ဓမ္မပရိသတ်မှာပြပါကြီးတိုင်းမရှိဘူးပါဒငရဲတော့ရှိတယ်ပါဒငရဲတော့ရှိတယ်ကွာရှင်မြတ်ဒီတော့လူကိုပြောအောင်လုပ်ပေးတာဘာဖြစ်လို့ငရဲကြမှာတော့မှန်တယ်မင်းကတော့ပြောအောင်လုပ်ပေးလို့ချင်းမှာပေါ့တဲ့တကယ်တော့အမှောင်ချလိုက်တာလေလူတွေဆိုတာကစိတ်ဝဲကြီးဝဲအတိုင်းသမီးနဲ့လှုပ်ရှားနေရတာမဟုတ်လို့မေးမမသိမေးနေတာပေါ့လေကုသိုလ်တော့မှမေးနေကြတာတဲ့ကုသိုလ်တော့မှမေးတတ်တယ်အပယ်သွားပေါ်ကသူ့ကကြောက်ဖို့လေစောင်းစောင်းလေးကြံတဲ့အခါမှာ
မင်းကမိအောင်ပြန်လုပ်ပြတာစင်ပေါ်မှာမင်းနေပြီးတော့ရည်စရာမဟုတ်တာလည်းမင်းကြည့်အောင်လုပ်တယ်ငိုစရာမဟုတ်တာလည်းငိုလို့တယ်ငိုချင်းချင်းဆိုရည်ချင်းတာတော့ပါငိုချင်းကတော့ကပြီးတော့တစ်ခါကျရင်ငင်းပြီးတော့လေငုံမသိရီမမသိအောင်လုပ်တာကမောဟလူတွေကိုလောဘဒေါသမောဟချစ်အောင်လုပ်ပေးတဲ့ပုံပုံမျိုးမင်းသွားတာအာသာငရဲအရဲလူနဲ့ပတ်သက်ငရဲတခုရှိတယ်နော်တန်ပုံရဲသမားတွေတဲ့favorite ပေါ့အခုကဆိုင်သွားပြီးတော့ပိုက်ဆံပေးပြီးဝင်မှတောက်ရတာနော်ငရဲကြပြီနေအော်တိုဗဇဟာမားကြလို့မရဘူးတန်ကြည့်တယ်ဟာထားတယ်အဲ့တော့လောက်သက်ပေးရတယ်တောက်ကြဝါတော့လူပြမှာပိုက်ဆံပေးပြီးတောက်တဲ့အရက်ဝါတော့ပုံမှန်လည်းတော့ဒါ FOC free of charge ဟုတ်ပြီနော်ပြီးတော့သမင်စားဒါနာကိုတော့လှူတယ်ထင်တာအလူမပွဲပါမှာဆိုင်းပါမှာထင်တယ်တချို့လူတွေကအဩစီရာပွဲအားတဲ့ရက်မှလှူလို့တာဆိုင်းအားတဲ့ရက်မှလှူလို့တာပြောမပြောရင်ယူနေလို့တာအလူတော့မှလားပြောတော့မှလားမေးကြည့်အဲ့ဒီပုဂ္ဂိုလ်ကကြည့်မတိခင်ကလေးအပယ်လာကြတာကလှူတယ်အပွဲဆိုတာမလှူနေအပယ်အခုတော့အများဆုံးပဲအုံမို့ကြည့်လေအလူရှင်တယောက်ပွဲကိုလုပ်ပေးတယ်ဒီမှာလုံးကိုခေါ်ပြီးတော့အမှောင်ချလိုက်တာပဲလောဘဒေါသမောဟလုပ်ပေးတယ်ကုသိုလ်ဆိုလောဘဒေါသမောဟမဖြစ်ရဘူးလေလောဘဒေါသမောဟကင်းရမှာလေဘာဖြစ်လို့လောဘဒေါသမောဟဖြစ်အောင်လုပ်ပေးတာလဲကိုပြည့်လေးဖြစ်ပါလားဘာဖြစ်လို့ဒီမှာလုံးခေါ်ပြီးတော့လောဘဒေါသမောဟဖြစ်အောင်လုပ်ပေးတာလဲအဲ့ဒီအလှရှင်တွေကသိရင်အပဲဟုတ်ပြီနော်ဒါပဲလို့ဆိုကြည့်အောင်အပဲရှိသေးတယ်ရှင်းအောင်တဲ့လက်ဘူးလေဒီမှာဘိုးစေတော့ဒါမှမလဲဘူးသားရှိတဲ့အိမ်တွေကရှင်ရန်ပြောရတယ်ဆိုပြီးတော့လောက်တယ်လေပြောမှာဦးစင်းအကူနှစ်ယောက်ကမိုးဘူးအငယ်ဆုံးကဦးစင်းငယ်ဆုံးကတော့ဝါတာအဲ့ဝက်ကလေးအခုထိထွက်လို့မရဘာကောင်းဆုံးမှမရှိဘူးလူတွေကတင်းတင်းမပြောတယ်မြင်းနဲ့လက်ကျင်တာနဲ့ဆင်းနဲ့လက်ကျင်တာနဲ့လက်နဲ့လက်ကျင်တာနဲ့လောက်တဲ့တော့လောက်ပေါ်တယ်ဒါဘီးမှာတင်လို့တာရှိလို့တော့ဆိုပြောပြတာနော်ဘယ်သူမှပုဂ္ဂတာမဟုတ်ဘူးလောက်ချင်တာလောက်ကြဒါပေမဲ့သွားမယ်လမ်းကြောင်းလို့ဆိုပြောပြတာကြည့်ရှင်းတော့လက်တယ်မြင်းနဲ့လက်တယ်တချို့ပြောမယ်မင်းမြင်းနဲ့တွန်းထူတာဖျားလောင်းတယ်ကိုကိုမေးကြည့်ဖျားလောင်းလားအတုပလောင်းလားလို့ဖျားလောင်းရင်မြင်းနဲ့လက်ဘယ်တော့မှလူမထွက်နဲ့ခုနှစ်လေးဝုံးမှမြင်ကြီးတယ်ဒါနနဲ့လောဘနဲ့မာနနဲ့ပုံရကြည့်မာနအများဆုံးကုသလို့တာတော့မာနဖြစ်ဖို့မဟုတ်ဘူးကြွားကျင်တာကတရားလုံးမှာကုန်းတော့ကိုင်းတဲ့အမလီအဲ့ဒါသူသမီးကိုမခေါ်လို့ဆိုတော့ဒေါသဖြစ်ရသေးတယ်နားဆက်သိကောင်းတယ်လို့ဘုန်းကြီးတွေကနေကျောင်းတော်ဝေဝစားရှိလို့ခေါ်ရင်အဲ့လူတွေကလေနေဘူးလို့မလာပါဘူးတဲ့ဘာဖြစ်လို့မလာပါဘူးတဲ့အဲ့ဒီလိုလူလွတ်တဲ့ခါမှာလေကုန်းတော့ကိုင်းဆိုတဲ့လူတွေကြည့်လိုက်ထီးလို့မပါဘူးထွေးတလုံးနဲ့သွားနေတာကြွားရင်မာနနေတယ်အခုတို့လေးကြီးပဲကြည့်ရတာတော့ကိုဆင်မပြေဘူးရှင်းတော့မယ်ကောင်းဆောင်လို့မြင်းလို့ကြွားတာပဲအဲ့ကြွားတာကုသိုလ်ထင်လို့လားကုသိုလ်ကအပျော်မဟုတ်ဘူးကုသိုလ်ကငြိမ်းအဲ့စိတ်ပါဉာဏ်ရှင်သူများမခံဖြစ်တာဟောအကုသိုလ်ကစိတ်ပါဒိဋ္ဌိရှင်သူများမခံလေတချို့ပြောတယ်ဆင်းနဲ့တော့ထွက်လာဖြစ်တယ်ရှင်တို့တာလို့လေသူတို့ကတော့ထွက်လာတာမဟုတ်ဘူးဆင်တဲ့ကတော့ကစားထွက်မယ်လို့ပြောထွက်လာတာတကယ်တော့တော့ထွက်ဖို့ပဲဒါပေမဲ့သူတို့ကထင်ရှားကြောကြတဲ့ပုံကိုယ်တွေကိုတော့ထွက်တယ်လို့ပြောရင်သူတွေကပြုံပြီးလိုက်လာမှဆိုတော့ကစားထွက်တဲ့ပုံနဲ့ထွက်လာတာပြီးမှဥပါလိနဲ့အတူအားလုံးပြန်လွတ်ကြဟုတ်ပြီဆင်းတဲ့ပုံကိုယ်တွေသူမထွက်တယ်လေလူတဲ့အလူကနည်းနည်းလေးရယ်ကြောလို့ကုန်တဲ့ငွေကအများကြီးဒါကြောင့်မို့လူလို့မွဲတယ်ဆိုတာဗမာလူမျိုးတွေရှိမှာပဲဒါကလူလို့မမွဲဘူးမာနကြောလို့မွဲတာကြည့်အပယ်သားတဲ့ကမှာရှင်းတော့ပြလိုက်တာလဲတာဘို့ဘို့ဆိုနားလဲတာတွေ့ကြည့်ပါလူလို့ကုန်တဲ့ငွေနဲ့ကြောလို့ကုန်တဲ့ငွေပဲပုံများတယ်လို့လုပ်သေးတယ်လုပ်နေကြတာလေပြီးတော့အားရရဦးစင်းပြန်ဝင်နေတယ်ဒီတော့ပြန်ဝင်နေတော့ပါတော့အမှန်ပါသူတို့လေ
cái này sau này sau cho uy áo này này cú tụi mà thấy luôn là xin mình đẹp bộ này sao kita berapa mà lâu xin này đẹp bộ là này sao kita lâu chứ không biết để lại bị bài về đó là gì nó down mà bố gì ấy bố gì đó bia thì nó chỉ nhiều cúi ngồi rồi không đó bia thì bao nét đó bia là đâu nét mà cúi rồi mình xíu bên nét mà cúi vô cái luôn nhà bố cúi gì cả là cúi vô cái luôn nhà bây giờ đi chi điပြောတော့ကိုရင်ဝုန်းမယ်ကိုရင်ဝုန်းမယ်ဆိုရင်တန်ပါတိရှိနေဘာဖြစ်လို့တန်တော့ပြတာတော့အဲ့နိုင်ကဆောင်းချောင်းမထင်ဘူးလားနိုင်ဆောင်းချောင်းမဆိုပိကစောက်လို့ထုတ်ဆက်မလို့လေသူလာသင်ပေးပေါ့ဖုန်းရသင်ပြရတဲ့ကိစ္စ哦လူတွေကတလွဲတွေကြီးပဲသူရက်တည်းဆိုရင်ပိကတော့မစောင့်နေတယ်ဘယ်နဲ့ပိကတော့မစောင့်မှာတော့သူရက်တည်းကလမ်းပြမှနေတဲ့ဟာကြီးပိကတော့မကဘယ်သူမှမစောင့်ဘူးရောက်တဲ့ပုဂ္ဂိုလ်ကတော့ချူတော့တောင်းပွဲပေါ့ပါသင်ကြားပို့ချတာဘုန်းကြီးတွေဘုန်းကြီးအားရစောင့်နေဘူးဆောင်ထားတယ်အဲ့တော့ရှင်တော့ကလေးဆိုပြီးတော့ပေါ်တော့ပြတယ်အဲ့ဒီနက်ကရှိလို့ပြီးတော့အဲ့ဒီနက်ကရောကိုရှင်ပြုမှသူသိလို့သိချင်ဘာပြလဲ NC တော့မိစ္ဆာဒိဋ္ဌိဒီမာနတွေဒါဘေးမှာလည်းပြန်ကြည့်လိုက်ရင်ဘယ်လိုနည်းနဲ့မှမသိတော့တဲ့အလုပ်လောဘဒိဋ္ဌိမာနဒေါသအင်တာမစ္စတာပုဂ္ဂိုလ်စာမောဟအာရိကနောတ္တဩဒိသလို့တဲ့နားလည်းလို့တာဟောပြဿနာကိုခံပြီးတော့အဲ့အပေလာကြောင့်ဒါနာတဲ့ဘယ်တော့မှမလုပ်ပါနဲ့တဲ့ဘုရားကပြီးတော့နံပါတ်3မိမလူတဲ့မိမလူဆိုတာကဗရိယပရိစ္ဆာကပြောတာမဟုတ်ဘူးเนาะဗရိယပရိစ္ဆာကဘုရားလုံးလဲတူပါတယ်ဒါပေမဲ့ prostitute လို့ဘုရားတူတာမဟုတ်ဘူးမင်းငါထားဖို့တူတာမဟုတ်ဘူးအဲ့ဒါလည်းနားလည်အောင်ကိုမဲလူမရှိတဲ့ပုဂ္ဂိုလ်တွေကိုဖို့တူတာလေအဲ့မဲ့သူပိုင်တဲ့မိမတူတာမဟုတ်မရတူတယ်ပြောတာငါမရဘူးနောက်ထပ်ယောက်ျားတရားပြောပေါက်ဖို့တူတာမျိုးမဟုတ်ဘူးတော်တော်လည်းမတွေးနဲ့ဒီမိမလူကတခြားမဟုတ်ဘူးပြောဖို့ပါဖို့အော်ကိုအကိတိမသွားနိုင်တကယ်ကျမဘူးနဲ့စက်ချတဲ့ကုသလာမှုပဲလာခဲ့ဒါနာပြုမယ်ပေါ့လေဒါနာဆိုစကလုံးတော့ဟုတ်တယ်လည်းမဟုတ်တကယ်ကျမဘူးနဲ့အပယ်ကြဖို့တဲ့ငါတောင်းဝင်လာခဲ့သွားကြအောင်အဲ့လိုပြောရှိတော့ဘုံက KTV ဆိုပါရှိမယ်နေလို့ necklace ဆိုပါရှိမယ်နေလို့ဘာလို့ပါရှိမယ်နေလို့ပြီးမှာပေါ့ဒီတော့မသွားဘူးလေသွားဘူးလည်းမဆန်ဘူးလေအစစ်ဆိုသိတယ်ဆိုသူပြောတယ်အခုကြားရလို့အားလုံးသိတာအခုတခါကျရင်ဘုန်းကြီးကပြောရင်လေခုရသိနေတယ်တော့အဆန်လို့တော့စားဖိုက်သိမှာပေါ့ပြီးတော့ကြည့်ရင်သိမှာပေါ့အရာအားလုံးကကိုတွေ့မှမှန်တယ်မဟုတ်မှန်တယ်လို့မထင်နဲ့ဒါဆိုတာရှာရင်သိရတယ်လေမိတ်တွေသိရတယ်ထိုးဘူးလို့လားဟုတ်တယ်မလားမထိုးဘူးအရာတိုင်းကလက်တွေးကြုံမှသိတယ်လို့မထင်နဲ့အခုဒီမိမတူးဆိုတာကဘာမှရှိတယ် KTV မှာရှိမှာပေါ့ဘာမှရှိမှာအဲ့ဒါဟောရောလည်းနေမှာဟောလည်းနေမှာသိမှာပေါ့ဒီတော့ဆိုအဲ့ဒီမျိုးကအကယ်သွားကြောင်းအလူတွေပဲတဲ့ပြီးတော့၄အပေါင်းရန်နွာလာဒါနွာလာဆိုနွာလာတဲ့မဟုတ်ပါဘူးဝဲလည်းရှိတယ်အကောင်ကြီးဝဲရတာမဟုတ်တယ်လေတကယ်ချင်းပြောမလို့အဲ့ဒါပဲတော့မှာပဲပြီးတော့နံပါတ်5ရာဂဝါယံပကြီးစီရေအလှရာဂဝါယံဆိုတာအဲ့ဒီပုံမြင်တဲ့နေခိစကားပြောစီကြတာအဲ့ဒီပုံမျိုးမြင်လူတွေကကုသိုလ်မဖြစ်ဘူးအကုသိုလ်ဖြစ်မှာအကုသိုလ်ဖြစ်တဲ့ပုံတွေကိုအခုခေတ်ဆိုရင်ပကြီးမဟုတ်တော့ဘူး selfie ကိုယ့်ရဲ့ selfie ကြတဲ့ပုံလေးတွေကိုတင်ပေးတယ်အဲ့ဒါ post ကိုကိုယ်တိုင်လုပ်တာပဲတင်ပေးတယ်သူများ share လုပ်မှာကြည့်ပါမယ်တ
တချို့ပြောနေမယ်မလီကြည့်ချင်မှကြည့်မကြည့်ရင်တင်တော့မှမကြည့်ပဲနေမလားမစ္စရှိမှလာနေမှမမြင်ပဲပဲနေပြီလေရဟန္တာဖြစ်နေပါစေမစ္စကတော့မြင်မှာပဲလေတော့ဘာဖြစ်မဖြစ်ပေါ်သွားတာအဲ့ဒါစဉ်းစားကြည့်အခုဖြစ်ပြီးတဲ့ပုံစံတွေပေါ့နော် social network ဖြစ်တဲ့ Facebook မှာ TikTok တင်တာပဲပြောပြောကိုယ်ပုံတင်တာပဲပြောပြောကိုယ်ပုံကြည့်ပြီးတော့သူများကရာဂထပ်ထပ်ဖြစ်နေမဲ့ဆိုရင်အဲ့ပုံတင်တဲ့နေ့ကစားတော့မဖြုတ်မချင်းအပဲလာကြအောင်ဒါနာပဲတင်ထားတယ်တင်တဲ့မျိုးတင်လည်းကြောင်ထောင်းလုံးထောင်းလေးကြောင်ထောင်းလုံးထောင်းတစ်ချောင်းပါလေလေးကြောင်ပါလေသူတို့တော့ပြောတာ peace တဲ့ဟုတ်တယ် peace ကဘာ peace ဆို PIC pieces စစားကြိုးပဲသွားပြောတာနေ့တော့နှစ်သိမ့်ချီလာလေးကလေးသိမ့်ချီလာပမာလည်းအဝေစီးမှာလားတော်တော်ခက်တဲ့လူတွေပဲဒါကြောင့်မို့ကိုတင်လိုက်တဲ့ပုံကိုပြောတဲ့စကားကိုလို့တဲ့အလုပ်သူများအကုသို့ဖြစ်ရင်ကိုလည်းအကုသို့ဖြစ်တယ်သူများကိုအကုသို့ဖြစ်အောင်လုပ်တာပြီးတော့ဒီမှာပွဲလမ်းတွေမှာတခုကြံသွားသေးတယ်ပွဲကြည့်တဲ့ပုံကိုလူတဲ့ပုံကတော့ငရဲကြပါပြီတဲ့အပယ်ကြပါပြီတဲ့ပွဲကြည့်တဲ့ပုံကဘာဖြစ်မလဲလို့မေးလိုက်တယ်ပွဲကြည့်တဲ့ပုံကသိစံဖြစ်တာတခြားသိစံကိုအဲ့မှာပွဲလာကြည့်တဲ့ပုံကိုအုပ်စုလိုက်ကိုယ်တကယ်ချင်းတော့ပဲကိုကနေတော့ညှိတာကျန်တဲ့ရွာနေနဲ့ညှိပြီးတာလားမဟုတ်စီလိုက်တာနဲတာမဟုတ်အဲ့ဒီလူတွေသိရင်ဘာဖြစ်လဲငါလေငါဦးလေးတွေအများကြီးပြုတ်ခဲနေမလားအေးအဲ့တော့မွေးဖို့ပြငါပြင်မှာမရမှာပေါ့ပေါ်တော့မှသူကလည်းမမြင်ပဲနဲ့ဟုတ်တယ်မလားဟောအရက်တဝိုင်းစားဆိုရင်တော့ဒါကိုယ်မှာတော့ဝယ်မှာတော့ဝင်မှာပေါ့သူဆက်လက်ကောင်းမွေးတာလေအခုကမဟုတ်ဘူးနဲတာမဟုတ်ဘူးရာနဲ့ထောင်တဲ့ကြီးစီတာလေအဲ့လိုရာနဲ့ထောင်တဲ့ကြီးမွေးပဲကောင်းဘယ်ကောင်းရှိလို့လဲငါဖြစ်တယ်တဲ့ဒီနာအဲ့မှာပေါ်သွားရင်ပါလာတိပါလာကပါတဲ့ငါမျိုးဆိုရင်တော့လူမျိုးဆိုရင်တော့ငါမျက်စိမှာပြီးမဲ့ငါမျိုးမှာပေါ်ဝင်သွားမှာပေါ့ဆိုသည်သိပါလေဟုတ်လားကြနော်ဂျာကပွားရင်မကြီးစေးလို့ဆက်စီကြတဲ့ပုံတွေကိုတင်ပေးသူအပယ်လိုက်ကိုခန္ဓာကိုပြတာပဲဘာဖြစ်တာမှန်းလို့ပြီးဆုံးဖြစ်မှာသူတို့ကအဘိဓမ္မာနဲ့ပတ်သက်ပြီးလောဘဒေါသမောဟလည်းမသိဘူးမောဟတွေကတော့တပဩဒိသလည်းမသိဘူးသိရင်ဘယ်လိုပါတော့ကြပါပြီးတော့6လည်းနဲ့အလှကိစ္စပြောဆိုလည်းနဲ့ထောက်ပံ့တာပေါ့လည်းနဲ့ထောက်ပံ့တာဘာလို့စဖို့ပဲလေပါဏာတိဘာဝရပတိကံပြတမတိယမေပါဏာတိဘာဝရပတိကံပြတမတိမေကိုစောက်တည်တယ်သို့မဟုတ်ရှောင်ကျင်တာဘုရားဘာသာကြောင့်မဟုတ်ဘူးလူသားဖြစ်နေလို့ကျင်နာတတ်စာနာတတ်သနာတတ်လို့ကိုယ်ခန္ဓာကိုနာရင်နာကျင်တယ်ဆိုတာကိုသိတဲ့ပုဂ္ဂိုလ်ကတခြားတော်ကနာကျင်မှာဆိုလို့ကျင်နာတဲ့အနေနဲ့မတတ်တာမဖြစ်တာပါဠိဘာသာရှောင်ကျင်တာပဲဘုရားဘာသာယုံကြည်လို့မဟုတ်ဘူးယုံကြည်မကြည့်ကြည့်လေတိုက်ရင်သိတယ်လို့လူနဲ့သိတဲ့ကိစ္စကိုကျဲ့ရင်နာတယ်လို့သိတယ်လေအဲကြောင့်မို့ဘုရားဖျားကပြောလို့ရှောင်ကျင်တာမဟုတ်ဘူးလူသားကကျင်နာစာနာတနာတတ်လို့ရှောင်ကျင်ရတာဒါပေမဲ့လက်နဲ့ပြီးတယ်လက်နဲ့ထောက်ပံ့တယ်ဘာလို့လဲတတ်မှာပေါ့အဲ့ဒါကြောင့်လက်နဲ့ထောက်ပံ့တဲ့ပုဂ္ဂိုလ်တွေလက်နဲ့လူတဲ့ပုဂ္ဂိုလ်တွေကအပယ်သွားမှာပါပဲတဲ့ထောက်ပံ့ကြပြီးတော့ဟောအစိတ်လူကလည်းဒီတိုင်းပဲဘာလို့မသိမှာပဲလေဒုက္ခပြီးနိုင်တဲ့အရာတွေကိုလှူရင်အပယ်သွားမှာပဲဒါဖတ်လို့ကြည့်ပါဦးပြီးတော့ကျန်သေးတယ်ကိုလုပ်တဲ့အလုပ်တွေအကုသိုလ်မပြုချင်တဲ့အရာတွေပေါ့နော်အကုသိုလ်ဖြစ်ပြီးအပယ်သွားစေတဲ့နေရာဆိုတော့သိရင်ရှောင်လို့ရသွားတာပေါ့နော်ရှစ်တန်ချေချင်းအလူတန်ချေချင်းဆိုတာထောင်သားရင်တွေ့တယ်ထောင်ပြင်ထွက်ရင်ကြောင်းနဲ့အဲ့ဒါလည်းရတာမဟုတ်လောက်ထားတယ်အဲ့ဒါကိုသူတို့နေရင်းနေစပွန်ဆာပေးရတယ်လေသူများကိုချုပ်ဖို့လှူတဲ့တွေကိုအချုပ်ခံရတယ်အဲ့ဒါကြောင့်တန်ချေချင်းလှူတဲ့တွေလည်းပဲအပယ်လာကြောင့်ဌာနပဲပြီးတော့
Cô che quẹ lù che quẹ lù như này là này che tao quẹ tao đi bằng chua đâu là chuyện này mẫu bù ta sao bù đầm bù áo số bao giờ tình hình trên thì đi qua bù đi rồi chỉ để bù đi là che ta che sang thì có mà về tình hình trên bù này cho là gì ai mà che chỉ đấy cái bà ta sao bù tuổi bây giờ là apel là sao đó che biết quẹ bị chú cho đi mà rồi quẹ đi mùi tha mình là sao con lấy ta sao đi nào con lấy ta sao ấy mình là sao tua bị sao để cô alo đi còn đi bắt đầu cái một apel nhau giờ giao để tuổi giờ luôn rồi thì này nó đi nào là cái đề ta ở đó là cái sáng cái trong mô hình nó số lượng biểu này tất cả đều là số lượng biểu này ai là bao nhiêu apel cái luôn á bây giờ sẽ lấy nhà mua gỗ lô này để chơi quên đó là suy gặp vào chơi quên rồi đấy chơi cái gì chơi quên nó chơi đau như rồi dù là này bây giờ đủ đấy tụi mình sẽ là dù gì chơi quên chơi đau à tình yêu cố gì là bây chơi quên chơi đau à tình yêu đấy đó rồi bây giờ lấy tấm mà để tí dầu bây giờ gì ông để phục vụ tí dầuအဲ့ဒါနဲ့ပတ်သက်ပြီးတော့ရောင်းတာတွေပြုတာတွေဘယ်တော့မှမလုပ်နဲ့သူများကိုလိမ်ရမယ်အလုပ်နဲ့ပတ်သက်ပြီးဒီပစ္စည်းတွေကိုထုတ်လုပ်တာတွေရောင်းတာတွေလုပ်တဲ့ဆိုရင်တော့အပယ်လာကြောင်းဒါနပါပဲတဲ့ဟုတ်ပြီနော်ဒါဆိုရင်ဦးဇင်းတို့ဒါနနဲ့ပတ်သက်ပြီးသိသင့်တာလုပ်သင့်တာမလုပ်သင့်တာနှစ်ခုရှိတယ်မလုပ်သင့်တာတွေကတော့အခုပြောသွားတဲ့အရာတွေလေလုပ်သင့်တာတွေကတော့ပစ္စည်းဥစ္စာပေးတာကမ်းတာလူတာချမ်းသာကုညီတဲ့အားလုံးအဲ့လိုကုညီတဲ့နေရာမှာကိုယ့်ဘက်ကပြည့်စုံသိလို့အပ်တယ်သူ့ဘက်ကပြည့်စုံလို့ဆိုတာ demand သူ့စီကတောင်းဆိုလို့မရနိုင်ပါဘူးကိုယ့်စီကဖြစ်စစ်ဖို့လိုအပ်တယ်အဲ့ဒါကြောင့်ဒါနလုပ်တဲ့ပုဂ္ဂိုလ်တယောက်ဒီဉာဏ်မှန်ကန်စွာဒီလိုပြရမှာလေဒါနလုပ်တာလောဘတတ်တယ်လို့ဒီနေဝိရတိရှောင်းရမယ်အဲ့ဒါဗဇက်ဆိုစောင့်ကြည့်ရမယ်ကိုယ်လည်းဆိုထိန်းရမယ်စီပွားရေးဆိုမဟုတ်တာမလုပ်ရဘူးတဲ့ပြီးတော့အပမညာလူကတော့လူတန်းစားမခွဲခြားနဲ့ကြည်ကျင်းနဲ့လုပ်ပြီလူတန်းစားမခွဲခြားတာကကရုဏာကြည်ကျင်းနဲ့လုပ်ရတာကမုဒိတာဟုတ်ပြီနော်ဒါကနိဗ္ဗာန်ကိုရောက်စေတယ်ဒါကအပယ်ဒါကပိတ်တယ်အပမညာကဘဝလမ်းချောဝေးတယ်ဒါကကိုဟုတ်ပြီကိုကနေပြီးတော့သူများစီသွားတဲ့ခါမှာတူဖို့လိုအပ်လာတယ်အဲ့ဒါကြောင့်အများနဲ့တူရမှာပါဒီတတ္တာအယူဝဆအတွေ့ကိုတူရမယ်နိသီလကိုကျင့်တရားပြရမယ်ဒါကြောင့်မို့အထူးခံပုဂ္ဂိုလ်တယောက်ဒီအ ਨੇ ဆုံး၅ပါးသီလလေးတော့အိမ်ကနေတော့ယူပါပါဒီနေ့သူမွေးနေငါ့ကိုပိတ်ထားတယ်မွေးနေဒီနေ့မွေးနေမှဒီနောက်ထပ်နေ့ပေါင်းများစွာအသက်ရှင်တန်စေခြင်းတဲ့ဆိုရင်စူတောင်းပေးရမယ်မရဘူးစူတောင်းပေးရလောက်တဲ့သီလလုံခြုံမှုမျိုးရှိပါစေပြီးတော့သာကလူစီယာအရေးအကြောင်းကြုံလာရင်ကိုယ်ထဲမှာပါတဲ့ပိုက်ဆံများပစ္စည်းများကိုလူဖို့ဝန်မလေးပါနဲ့ပြီးတော့လေပညာဒါပဲမှန်ကန်တဲ့အသည့်ရှိပါစေတဲ့အဲ့ဒါဒါနလုပ်တဲ့ချိန်မှာဒါကကိုယ့်ဘက်ကပြည်စုံရမှာသရဒနာစာရပညာကအများနဲ့တူညီရမှာအဲ့ဒါဒါနလုပ်လို့ရပါပြီအဲ့လိုဒါနလုပ်တဲ့အခါမှာ
ကိုကနေပြီးတော့ဒီဥစ္စာမတတ်နိုင်သေးလို့လူတွေကိုပေါ်ပြီးမကျွေးနိုင်သေးဘူးပြီးတော့တတ်နိုင်ပေမဲ့လို့အချက်မရှိသေးလို့တဲ့တန်ခါပဲဖြစ်ဖြစ်လူတွေပဲဖြစ်ဖြစ်ပေါ်ပြီးမကျွေးနိုင်သေးဘူးဆိုရင်တောင်မှသမင်းစားတဲ့ချိန်နဲ့ချိန်နဲ့မှာစားတတ်အောင်စားမယ်အဲဆိုဒီဒါနနဲ့စားတတ်အောင်ကတရားမှုရှိတော့တန်ခါတော့ရှင်မြတ်တို့ဟာလူတန်းပါဒီလားလဲဆိုတော့အသက်ရှင်ပြီးအသိရှာဖို့အတွက်သုံးဆောင်ပါပြီမြေတာနဲ့ကစားတော့နဲ့ပတ်သက်သူအလုံးဘေးရန်ကင်းကြပါစေကိုကြမှာစိတ်ချမ်းသာကြပါစေနောက်ဆုံးဝိပဿနာဒါတော့အစစ်မြင့်ပြီးနိဗ္ဗာန်ကိလန်းကိုဖြောက်တန်းဆိုသွားခြင်းတဲ့ပုဂ္ဂိုလ်ကစားရင်စားတယ်စားတယ်ဝါတယ်မျိုးတယ်သိရင်ရတယ်ချက်သိတယ်ဆိုတော့လုံတော့ပါတယ်အဲ့ဒါမို့လို့အကုသိုလ်တင်တော့မိတောက်နေပြီးခဲ့တယ်အခုကုသိုလ်တင်တဲ့အခါမှာစားကြအောင်နေပြီတယ်ပစ္စည်းကြီးမမြင်တတ်ဘူးမစက်ကြီးမစားတတ်ဘူးဆိုတော့မဟုတ်သေးဘူးဟုတ်ပြီနော်အဲ့ဒါကြောင့်ကိုယ့်ရဲ့ဘဝတစ်ခုရရှိတဲ့ခါတွင်းမှာပေါ့လေအမြဲတမ်းတော့လူဘဝရောက်ဖို့မလိုနော်သိစိတ်ကူးမြင်တယ်ဘုရားဘာဝတော်လည်းပေါ့လူဖြစ်တာတော့မှန်ကန်တဲ့အသိရဖို့ကိုခဲကြီးလေအဲ့တော့တတ်တယ်မလို့နဲ့အတိဒုံလည်းမှန်တဲ့မှန်ကန်တဲ့အသိရဖို့တော်တော်ကိုခင်းတာလို့ကိုပြန်ကောင်းတော့မှလည်းလူလည်းဖြစ်နေတယ်သာသနာနဲ့လည်းကြုံနေတယ်တရားတရားလည်းရှိတယ်ပြီးတော့ထူးခြားတဲ့တရားကိုလည်းနာခွင့်ရတဲ့ကာလမှာမှန်ကန်ကောင်းမွန်တဲ့အကျင့်ကိုကျင့်ပြီးတော့လွန်မြောက်အောင်ကြိုးစားဖို့ပဲလိုတော့တယ်ဒါကြောင့်တရားချစ်ခင်သူတော်စင်များနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးအတွင်းမှာသာသနာနဲ့ကြုံလေးတန်ဖိုးရှိတဲ့လူတရားဖြစ်အောင်မှန်ကန်ကြိုးစားအားထုတ်ပြီးတော့နိဗ္ဗာန်ခီးလမ်းကိုဖြောက်တန်းစွာရှောင်နှံ့နိုင်တော့သူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရန်တိတ်ထေတုဗုဒ္ဓသာသနာစီရန်တိတ်ထေတုဗုဒ္ဓသာသနာစီရန်တိတ်ထေတုသာဓုသာဓုသာဓုဒီနေ့လိုအားလုံးကိုကြံ့ပါစိတ်ချမ်းသာကြ